ညူရပါလို့အားလုံးကိုနှုတ်ဆက်ချင်တာဖြစ်ပါတယ်။ကျွန်တော်တို့အားလုံးလည်းသိပြီးသားဖြစ်တယ်ပေါ့နော်။2021မှာကြံခဲ့တဲ့တူတွေအများကြီးပဲပေါ့နော်။အမှားကျွန်တော်တို့ဘယ်လိုမျိုးလဲအမှားဆုံးွားသွားတဲ့တူတွေကြံခဲ့တွေနေရခဲ့တွေအများကြီး။ဒါပေမဲ့ကျွန်တော်တို့ယေရှုတော်ကြောင့်2021ထိကျွန်တော်တို့အသက်ရှင်ခွင့်ရတာဖြစ်တယ်။ဟာလေလုယာအာမင်။ဒီနေ့ဘုရားသခင်ကိုယေရှုတည်းနဲ့လို့ပြောရအောင်နော်။ဗစက်ကနေဖွင့်ပြောရအောင်။ဘုရားကိုယေရှုတည်းနဲ့နော်။ကျွန်တော်ရဲ့မိသားစုတွေကျမ်းမာတဲ့ယေရှုတော်ချီးမွမ်းပါတယ်နော်။ကိုကိုယ်အသက်ရှင်ခွင့်ရတဲ့ယေရှုတော်ချီးမွမ်းတယ်။ဟာလေလုယာအာမင်။အခုချိန်မှာပေါ့နော်ကျွန်မဒီနေ့မှာကျွန်မနှုတ်ကပတ်တော့ကျွန်မအနေငယ်ဝင်ငှချင်တာဖြစ်ပါတယ်နော်ကျွန်မတို့အားလုံးလည်းနော်မနေ့ကညလည်း prophetic night မှာလည်းကျွန်မနှုတ်ကပတ်တော့နားထောင်ပြီဆိုတော့ကျွန်မယုံကြည်တယ်တကယ်ပဲဘုရားသခင်တင့်ကိုစကားပြောနေပြီလို့ကျွန်မအထူးယုံကြည်တာဖြစ်တယ်ဒီနေ့မှာနော်ကျွန်မနှုတ်ကပတ်တော့ဝင်ငှသွားချင်တယ်အဲ့ဒီရာကဘာလဲဆိုရင်ဒီနေ့ကျွန်မတို့အားလုံးလည်းတော်မြတ်တိပိတာနှုတ်ကပတ်တော်လည်းဖြစ်တယ်ဒါပေမဲ့လည်းကျွန်မအသက်တော်ဘုရားရဲ့ဖွင့်ပြချက်တွေနဲ့ကျွန်မပြန်လည်ပြီးမှဝင်ငှချင်တယ်ဖြစ်တယ် hallelujah အာမင်မနီယာဆီယမဆာရာပြောတယ်လို့ပေါ့နော်ကျွန်တော်တက်တာချင်းမှာ revelation ကအသက်ကိုရေးကြည့်တာဖြစ်ပါနဲ့အာမင်ဒီနေ့ဝင်ခံစေချင်တယ်နော် new revelation ကိုကျွန်တော်ကစားနိုင်တော့သူဖြစ်တယ်လို့ကျွန်တော်ဝင်ခံရအောင်ရမလား okay 1 2 3 ယေရှုနာမနဲ့ကျွန်တော်ဒီ new revelation တွေကိုစားနိုင်တော့သူဖြစ်ဒီယေရှုနာမနဲ့ကျွန်တော်ဒီ new revelation တွေကိုစားနိုင်တော့သူဖြစ်ဒီယေရှုနာမ၌ new revelation ကျွန်တော်စားနိုင်တော့သူဖြစ်ဒီ hallelujah amen okay ကျွန်မပိုက်စားလို့တော့ပြောတာမဟုတ်ပါဘူးအာမင်နော်ကျွန်တော်ကစားမယ်ဆိုတော့ဟုတ်လားနော်အစာရှောင်ပြီလေဟုတ်တယ်မလားဒါမျိုးဆိုတော့ okay နော်မနေ့ကနော်ကျွန်မတို့ဆရာမတို့ဆရာတို့လည်းနှုတ်ကပတ်တော်ဝင်ငါတယ်ဆိုတော့နော်အားလုံးလည်းနှုတ်ကပတ်တော်တော်တော်လေးကြားပြီးသားဖြစ်မှာပါဒီနေ့မှလည်းကျွန်မထပ်ပြီးမှဝင်ငါသွားချင်တယ်အဲ့ဒီရာကဘာလဲဆိုရင်ဒီနေ့ကျွန်မတို့အသက်တာအแทမှာနော်နှစ်သက်မှာကျွန်မတို့ဘယ်လိုပုံစံနဲ့ကျွန်တော်တို့နော်အစာပြုတ်မလဲပေါ့နော်နှစ်တက်မှာဘယ်လိုပုံစံနဲ့ကျွန်တော်အသက်ရှင်မလဲဆိုရင်လည်းပတ်သက်ပြီးမှကျွန်မနော်ဆာလံခန်းကြီးတက်ကိုကျွန်မတို့အတူတူ Bible study လုပ်ရအောင်အာမင် okay ကျွန်မနဲ့တူနော်ကျွန်မ Bible study လုပ်ဖို့ရနေဖိတ်ခေါ်ချင်တာဖြစ်ပါတယ်ကျွန်တော်တို့ကျမ်းစာကိုကျွန်တော်တို့အတူတူလန်ရအောင်ကျမ်းစာကိုပေါ့နော်ဆာလံကျမ်းပေါ့နော်အခန်းကြီးတက်ဟုတ်လားကျွန်တော်တို့ဒီနေ့ဟာတရက်နေ့လည်းဖြစ်တယ်နော်ဆိုတော့ကျွန်တော်တို့နော်ဒီရာနဲ့ပတ်သက်ပြီးမှကျွန်တော်အတူတူလေ့လာဖို့ရနေဖြစ်ပါတယ်okay ကျမတို့ဆာလံကျမ်းเนาะအရင်ကြီးမခတ်ဘူးကျမ်းစာလန်လိုက်အလေမှာပဲဟုတ်လားဆာလံကျမ်းအခန်းကြီး1ကိုကျမတို့เนาะအတူတူကဖတ်ရအောင်အဲ့ဒီအရာမဖတ်ခင်မှာအရင်ဆုံးကျမပြောပြချင်တယ်ပေါ့เนาะဒီကျမ်းစာရဲ့အဓိကသူပြောချင်တဲ့အရာကယနေ့เนาะဖြောက်မတွေ့တူနဲ့မဖြောက်မတော့တူပေါ့เนาะအဲ့ဒီအရာကိုသူကပြောချင်တာဖြစ်တယ် righteousness ဖြောက်မတော့တူနဲ့တစ်ဖက်မှာဆို ungodly and godly ကြတော့ဘာဖြစ်လဲဆိုတရားတရားဖျားတခင်တရားထဲမှာနေရမဟုတ်ပဲတရားမဝင်တဲ့သူပေါ့နော်ပြောမယ်ဆိုရင်မဖြောင့်မတော်သူဖြစ်တယ်ပေါ့နော်အမြင်ဆိုတော့အဲ့ဒီအရာကိုသူကပုံဆောင်ထားတယ်ဆိုတော့ကျွန်မပြောပြသွားချင်တာဖြစ်တယ် okay ကျွန်မတို့အရင်ဆုံးပေါ့နော်ဒီနေရာမှာကျွန်မတို့လူတိုင်းလူတိုင်းကတော့နှစ်တက်မှာကောင်းကြီးမင်္ဂလာအစ်တည်မလို့ချင်ဘူးလားဟာလို့ချင်တယ်ဟုတ်တယ်နော်ကျွန်မတို့နှစ်တက်မှာပုံစံအစ်တည်နဲ့နေချင်တဲ့တချို့တွေဆိုစပင်ကီပြောင်းလိုက်တာတော့ဟုတ်လားမလားအဲတချို့ဆိုအဝတ်စားတွေ changes လုပ်လိုက်တာတော့နော်ဘာမဆိုကျွန်မတို့အပြောင်းလဲလို့တချို့ဆိုရင်အိမ်မှာမတုံးတော့တဲ့ပစ္စည်းတွေအားလုံးကိုဘွမ်းလိုက်တာအတန်ရှင်းလုပ်ပြီးမှအစ်စ်ပုံစံနေတာတွေပစ္စည်းအစ်စ်တွေဝယ်တာတွေဟာကျွန်မဆိုပစ္စည်းအစ်စ်တွေဝယ်လဲနော်ဘာဖြစ်လို့လဲဆိုတော့နှစ်တက်မှာစိတ်တက်လူတက်နဲ့သွားဖွယ်ရင်တော့ဆိုပြီးကျွန်မအဲ့လိုမျိုးအပြောင်းလဲလုပ်တယ်ပေါ့လေနော်ဒါဆိုတော့ဒီမှာရှင့်ညီကိုမောင်မတွေလည်းကျွန်မတို့တက်တာအဲထဲမှာနှစ်တက်နဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာကိုလိုချင်နေဆိုကျွန်မတို့ဘက်ကနေလည်းလောက်ဆောင်ရမယ့်အရာတွေရှိတာဖြစ်တယ်နော်မနေ့ကဆီမရီနူပြောတဲ့အရာကျွန်မအရင်တဘောကြတယ်ဘာပြောလဲဆိုကျွန်မတို့လူတွေကတော့ကောင်းကြီးလိုချင်ကြတယ်ကျမတို့ခရစ်တော်ကိုယုံကြည်လက်ခံကြတဲ့အာဗြဟံရဲ့ကောင်းကြီးကျမတို့ထဲမှာအော်တိုမက်တစ်ရပြီးသားဖြစ်တယ်ဟုတ်လားဟုတ်တယ်ဒါပေမဲ့နောက်တစ်ခုကဘာလဲဆိုရင်ကျမတို့ကိုယ်တိုင်လှုပ်ဆောင်တဲ့အရာတိုင်းမှာကောင်းကြီးမျက်နှာတာရဖို့တော့ကိုယ့်ရဲ့အသက်တာမှာနားထောင်ဖို့ရနဲ့နားခံချင်းရှိဖို့လို့ဟုတ်လားဟုတ်တယ်နော်အိဇက်ကအခြားပြည်မသွားနဲ့ဒီပြည်မှာပဲနေပါမျိုးစေ့ကျဲပါဆိုသူကအဲ့လိုလိုက်လို့ရတာလေဆိုဒီနေ့မှလည်းကျမဘာကိုဆက်ပြောပါ့မလဲဒီဆာလံကျမ်းထဲမှာနဲ့နေတဲ့အရာ၃ချက်ဖတ်ထားတာရှိတယ်အဲ့ဒါကိုကျမဒီနေ့မှာပို့ထုတ်ပြီးပြောပြမှာဖြစ်တယ်ဟာလေလုယာအာမင်ဒီဒီကျမ်းစာကျမအမြဲတမ်းဖတ်ပါတယ်ဒါပေမဲ့အရင်ကဖတ်တဲ့ဖွင့်ပြချက်နဲ့ဒီနေ့ဖတ်တဲ့ဖွင့်ပြချက်နဲ့အရင်ကကွာနေတာဖြစ်တယ်ဝါဟာလေလုယာအာမင်အဲ့ဒါကျမဒီမှာပထမဦးဆုံးကောင်းချီးရတဲ့သူအနေနဲ့ကျမပြောပြချက်နဲ့ဒီစာလံကျမ်းကကျမတို့ကိုကောင်းချီးရဖွယ်နဲ့အစာပြုတ်ဖွယ်နဲ့သူကပြောထားတဲ့ကျမ်းစာဖြစ်ပါတယ်ကောင်းချီးရတော့သူဆိုတာကတဲ့နော်ကျမတို့ဟေဗြဲလိုမျိုးဆိုရင်သူကဘာလဲဆိုရင်ပျော်ရွှင်ခြင်းနော်အဲတချို့တွေလိုက်မှတ်ချင်တယ်လို့မှတ်လို့ရပါဘောနော်ဒီပြေလို့ကောင်းကြီးခံစားရတော့သူဆိုဘယ်လိုမျိုးလဲဆိုရင်ဒီပျော်ရွှင်တဲ့အတ္တတာကိုပိုင်ဆိုင်တဲ့သူဘယ်နှယောက်ပျော်ရွှင်ဝမ်းမြောက်တဲ့ဘဝကိုပိုင်ဆိုင်ခြင်းလဲနော်စိတ်ထဲမှာမချေမနဲ့နဲ့မပျော်နိုင်ဘူးနော်ရုပ်ကိုကြည့်ရတာမပျော်မရွှင်နဲ့ဟုတ်လားအဲ့လိုမျိုးမဟုတ်ဘူးနော်အဲ့ဆိုတော့က
ောင်းကြီးခံစားရတဲ့သူဆိုတာကဟေပြဲလို့ဘယ်လိုမျိုးဆိုဝမ်းမြောက်ခြင်းသူ့အတ္တမှာရှိတဲ့သူဖြစ်တယ်တဲ့နောက်တစ်ခုကပါလို့ဆိုရောင်ရဲတယ်ကြည်နဲ့မှုရှိတဲ့သူဖြစ်တယ်တဲ့ပြောချင်တဲ့ဘောကပါလို့ဆိုကြည်နဲ့တယ်ဆိုတာတိရမှာကိုလိုချင်တာရတဲ့အခါမှာလေးစက်ဖြည်းဖြည်းယုံနေဟုတ်လားကိုလိုချင်ရတဲ့အခါမှာစက်ဖြည်းဖြည်းယုံနေနော်ပျော်တာလေးဟုတ်တယ်လားကြည်နဲ့ရတဲ့အခွင့်ကိုဖျားတယ်ကောင်းကြီးရတဲ့သူဆိုတာကတဲ့ဆရာဝန်ဖြစ်လို့ကောင်းကြီးရတယ်လို့ဖျားတယ်ကမတတ်မှတ်ဘူးနော်နော်ဒေါက်တာဖြစ်လို့အဲကောင်းကြီးရလို့ဖျားတယ်ကမတတ်မှတ်ဘူးနော်ဘီလီယံနာဖြစ်နေလို့ထရီလီယံနာဖြစ်နေလို့အဲ့ဒီလူကိုကောင်းကြီးရလို့ဖျားတယ်ကမတတ်မှတ်ဘူးဖျားတယ်ကဘလို့လို့မျိုးလူမျိုးကောင်းကြီးခံစားရတယ်ဆိုဖြောင်းမတော်တူပြောမယ်ဆိုရင်တရားရယ်မှွင့်လျော်တော့သူကိုကောင်းကြီးရတယ်လို့တတ်မှတ်တာဖြစ်တယ်အဲ့ဒီကောင်းကြီးရတဲ့သူရဲ့အသက်တာကဟေပြဲလို့ဆိုရင် तू ကပါလဲဆိုပျော်ရွှင်ခြင်းဝမ်းမြောက်ခြင်းကိုပိုင်ဆိုင်ရတယ်နောက်တစ်ခုကပါလဲဆိုရောင်ရဲတင်းတင်ရတဲ့ခွင့်ရတယ်ပြောမယ်ရောင်ရဲဆိုတာသိရမလားဟာချွေတာတာပြောတာမဟုတ်ဘူးနော်ရောင်ရဲတယ်ဆိုတာစိတ်အလိုပြေးွားရတယ်ဘဝကိုရတာဖြစ်တယ်။ဝေါဟာလေလုယာအာမင်။အဲ့လိုမျိုးဘဝကိုကျမအရင်လိုချင်တယ်ဒီမှာရှင့်လိုမလိုချင်ကြောက်လားမသိဘူးနော်။အဲဒီတနေ့မှာတင်လိုချင်တယ်ဆိုရရတဲ့ခွင့်ဘုရားခင်ပေးမှာဖြစ်တယ်။ဟာလေလုယာအာမင်။ Okay သူကနောက်တစ်ခုကပါလေဟေပြဲလို့ဆိုရင်သူကအာရှဆိုတဲ့စကလုံးကိုတုံးထားတယ်အာရှပေါ့ ESHER အာရှနော်ချက်ပေါ်မှာပြောက်ကရေးပေးလို့ရတယ်နော် ESHER အာရှလို့လည်းခေါ်တယ်နော်အဲ့အာရှက HBS ကဘယ်ကနေလာလဲဆိုရင် Asia လို့လာ Asia ကနေလာ ESHER Asia နေတော့ဆင်းသက်လာတာဖြစ်တယ်ပြောမယ်ဆို Asia ဆိုတဲ့စကလုံးကဘာကိုပြောလဲဆိုရင်နော်ပြောဖြောင့်မတ်တော်တူမှန်ကန်တော်တူဖြစ်တယ်နော်ဖြောင့်မတ်တော်တူမှန်ကန်တော်တူဖြစ်တယ်ဒါဆိုဒီကောင်းကြီးရတဲ့လူရဲ့အတ္တတဲမှာနှစ်သိအစမှာသူဟာခြေလန်းအစကိုအမြဲတမ်းမှန်ကန်စွာခြားရတယ်ဆိုတော့ကျွန်တော်တို့ယနေ့မြင်တွေ့ရတာဖြစ်တယ်ပထမဆုံးကျွန်တော်တို့ဒီကျမ်းစာကျွန်တော်တို့သူကဖတ်ကြည့်အောင်စာလံကျမ်းအခန်းကြီးတက်မှာနော်ရေးထားတယ်နော်ကျမ်းစာတွေ့ရတယ်ဆိုကျွန်တော်ဖတ်မယ် Okay မတရားတော့သူတို့ကြီးတိုက်တွန်းခြင်းတို့မလိုက် Okay အဲ့ဒီချက်ကိုပဲကျွန်မတင်ချပြပြခြင်းကြည်ကြည်လေးလိုက်ဖတ်ကြည့်အောင်တင်းနဲ့သုံးမတရားတော့သူတို့ကြီးတိုက်တွန်းခြင်းတို့မလိုက်Okay ဒီနေရာမှာစကလုံးကတုံးထားတဲ့အရာရေးထားတာရှိတယ်မတရားတူတူတွေတိုက်သွင်းခြင်းမိတ်ဆွေဒီကနေ့ကျမတို့အသက်တာထဲမှာနေ့တိုင်းနေ့တိုင်းမှာကျမတို့တိုက်သွင်းနေတူရှိတယ်ဟုတ်လားတိုက်သွင်းနေတူရှိတယ်တထီးကတိုက်သွင်းတာရှိတယ်တငယ်ချင်းကတိုက်သွင်းတာရှိတယ်မိသားစုတွေကတင့်ကိုတိုက်သွင်းတာရှိတယ်ကျမတို့ဆိုအခုတင်းတို့တိုက်သွင်းနေလေမဟုတ်လားဖြားချောင်းတက်ရအောင်ဤပိုးဆာဗစ်စတော့မယ်မြင်မြန်ဝင်ခဲ့ဟုတ်လားမြင်မြန်ထမင်းစားဟုတ်လားအာရုံနာပါဟုတ်လားတချို့တွေလည်းပင်ပန်းနေဒါပေမဲ့လည်းတိုက်တွန်းတာဖြစ်တယ်ဟုတ်လားဒါဆိုတင့်ကိုကောင်းတဲ့နေရာမှာတိုက်တွန်းနေသလားနော်တွမို့ရင်ဒီနေ့ဖျားနဲ့ဆိုင်တဲ့နေရာမှာတိုက်တွန်းနေတာရွေးချယ်ရမယ်ခဏတော့ကျွန်မပြောရင်နော်ကောင်းတဲ့နေရာမှာတိုက်တွန်းနေသလားမကောင်းတဲ့နေရာမှာတင့်ကိုတိုက်တွန်းနေသလားဒါကိုကျွန်မတို့နေ့စဉ်တိုင်းမှာကျွန်မတို့တတ်တာချင်းမှာဒီနေ့ဘယ်လိုမျိုးပြောမလဲဆိုကျွန်မတို့ပဋိထားမယ်ရင်ဖြစ်ပါတယ်မိတ်ဆွေကောင်းကြီးရတဲ့ဘဝသက်တာလိုချင်နေဆိုရင်ကျမတို့သက်တာအထဲမှာနေ့စဉ်ကျမတို့ကိုဘယ်သူတွေကဆွဲခေါ်နေလဲဘယ်သူတွေကမှန်ကန်တဲ့နေရာမှာတင့်ကိုတိုက်သွင်းနေပြီဘယ်သူတွေကတင့်ကိုမှားယူတဲ့နေရာမှာတင့်ကိုနော်တိုက်သွင်းနေတယ်ဆိုတော့ကျမတို့က descending spirit ရှိရမယ်မင်းရဆာမရေနူဆာမဆာလာပြောတယ်ဟုတ်တယ်နော် descending spirit ကျမတို့ကဒီနေ့ဘယ်လိုမျိုးထိုးထွင်းပြီးမြင်တတ်တဲ့သူဖြစ်ဖို့လိုအပ်တာဖြစ်တယ်နေ့စဉ်တင့်ရဲ့အလုပ်ထဲမှာနေ့စဉ်တင့်ရဲ့ပတ်ဝန်းကျင်ထဲမှာတင့်ကိုဘယ်လိုလူတွေကတွေးဆောင်နေလဲပြန်စဉ်းစားကြည့်ပါပြန်စဉ်းစားကြည့်ပါဟုတ်လားတော့တင့်ကိုဖျားချောင်းတက်ဖို့တော့ချမ်းစာဖတ်ဖို့နိုးစော်နေတဲ့သူတွေကိုတင်ကနားထောင်ပြီးလိုက်လုပ်နေသလားတို့မဟုတ်ရင်အဲဟိုသွားမယ်ဒီသွားမယ်ဟိုဟိုလာလောက်ရမယ်အပြောအပားပဲတင့်ကိုတွေးဆောင်နေသလားဒီနေ့အလုတ်ကိုပဲလှုပ်ဖွဲ့ရတဲ့တွေးဆောင်နေသလားဒီရောက်ကိုကျမတို့ပြန်စဉ်တစ်ခါခါကျတော့အပြင်ကလို့တင့်ကိုတိုက်တွန်းနေတာမဟုတ်တော့ကျမတို့ရဲ့မိုင်းကကျမတို့ကိုအငြင်းနဲ့နိုးစော်နေတာဖြစ်တယ်ကျမတို့ရဲ့အတွေးခေါ်ကကျမတို့ကိုနိုးစော်နေတာဖြစ်တယ်ဟုတ်လားဟာဒီနေ့လာကျန်းစာဖတ်ဆရာမလို့ပါအာဒီနေ့လာအဲ့လောက်ကြီးဖျားချောင်းနဲ့ပတ်သက်ပြီးမှတက်ကြွဆရာမလို့ပါအစရှောင်းဆရာမလို့ပါဟုတ်လားအခုဆရာတွေကပြောလေနော်ဟာ23ရက်ရှောင်းရအောင်ရှောင်းရအောင်ဘယ်နှစ်ယောက်ရှောင်းဖို့သုံးပြထားလဲမသိဘူးနော်လက်ထောင်ကြည့်အောင်တုံတုံတုံနဲ့ထောင်လာတော့မဟုတ်တော့ပါဘူးနော်ဟုတ်လားအဲ့ဆိုတော့အားပေးခြင်းဆရာတွေကတိုက်တွန်းလို့ဆိုနေတာကိုယ့်ရဲ့အော်တပစိတ်အထင်ကြီးကြတော့ဟာရှောင်းနေနေရှောင်းနေတာမဟုတ်นี่เข้ามาช่างปูล่ะมะโหอะเนี่ยลงไหนมามะโหฮะนี่เป่งน้อมาบ่อะหลอกที่ช่างเห็นเนาะหละฮะเนี่ยอะหลอกที่ตีมะเป่งๆแม่ๆอะโลๆกะนี่บลูช่างไหนมาเลยจมเราอะตวยขวาติโกโนไตต้นนี่ดากะบะเลยมะช่างเน่มะลงเน่ตวาเน่อืมตะชาหลุมะโหกูอะตวยอะกูโกนี่นี่ไตต้นตวยส่องนี่ดาชื่อเดไตต้นโนส่องเนี่ยชื่อตะชู่ฤไตส่ายจินตายีนี่เนาะเอ้ยสรอะปี้ชินเนาะซ้องพิจะฉะป่วยอย่างด้วยโลอัตตาผิดนี่สิดิกะนี่ติโกไตต้นနေတဲ့သူကဘယ်လိုမျိုးလူတိုက်တွန်းနေသလဲပြန်ပြီးစဉ်းစားကြည့်ပါ
ဒီနေ့မိတ်ဆွေကျမတို့နှစ်အတက်အစမှာကျမတို့ခြေလမ်းမှန်ကန်ဖို့လိုအပ်တာဖြစ်တယ်ကျမတို့ခြေထောက်တွေကလေဥပမာညာဘက်သွားမယ်ဆိုကျမတို့ခြေထောက်ကညာဘက်ကို step လုပ်ရင်ဘယ်ဒီဘယ်ခြေထောက်ကလည်းညာစီလိုက်သွားတော့တာဖြစ်တယ်ဟုတ်လားကျမတို့ခြေထောက်ခြေလမ်းတလမ်းမားပြီဆိုရင်ကျမတို့ကထက်လျှောက်တဲ့အရာတွေမှားသွားတယ်ဒါကြောင့်ဒီမြန်မာရေးထားတယ်မတရားတော့သူတွေပိုက်တွန်းချက်မလိုက်ရဘူးအဲဒီကနေ့ကျမတို့တက်တာထဲမှာကျမတို့ဒီကနေ့အဆဆုံးဖြတ်ရအောင်ကျမတို့နှစ်တက်မှာအဆဆုံးပြငါဒီနေ့ဘဒုရဲ့နောက်ကိုငါလိုက်ပါမယ်ဘဒုရဲ့တွေးဆောင်မှုနောက်ကိုလိုက်ပါလေဒီနေ့ငါ့ရဲ့ခံစားချက်နောက်ကိုငါလိုက်ပါလားဟုတ်လားငါတငယ်ချင်းတွေငါတငယ်ချင်းမိတ်ဆွေတွေပြောတာနောက်လိုက်ပါလားဖခင်လူတွေပြောတဲ့စကားကိုနောက်လိုက်ပါလားဖခင်ပြောတဲ့စကားကိုငါဒီနေ့တိုက်တွန်းလို့ဆိုနောက်ကိုလိုက်ပါလားဒီနောက်တစ်ခုလဲကျွန်မထပ်ပြီးနှက်နေတဲ့ရပြောကြဒီနေ့တိုက်တွန်းတွေးဆောင်ဒီနေ့ဒါကမလိုက်ဘူးတဲ့ဆာလန်စရာပြောတယ်မတရားတဲ့တွေးနောက်ကိုသူမလိုက်ဘူးတဲ့အဲ့ဒါဒီကနေ့ကျမတို့နှစ်တက်မှာကျမတို့ဘဒူနောက်လိုက်မှာလေเนาะပြီးခဲ့တလောကဆရာမဆာလည်းနှုတ်ကပတော်ဝေငှတာเนาะကျမထဲမှာလည်းရန်ခွာရဒီနေ့2020မှာသင်ဘဒူနောက်လိုက်မှာလေဆိုရင်သင်ဆုံးဖြတ်ထားဖို့လိုတယ်အာမင်ဖျားနောက်လိုက်မှာလားဒီနေ့တည့်စိတ်ခံစားချက်ရဲ့နောက်ကိုလိုက်မှာဟုတ်လားဖျားရဲ့နှုတ်ကပတော်ရဲ့နောက်ကိုလိုက်မှာလားတည့်ရဲ့မိသားစုရဲ့တိုက်တွန်းနိုးဆိုတဲ့နောက်ကိုလိုက်မှာအဲ့ဖခင်ရဲ့နော်နှုတ်ကပတော်နောက်ကိုလိုက်မလားဖခင်လူတွေပြောတဲ့စကားနောက်ကိုလိုက်မလားအဲ့တည့်တမီးစားကပြောတဲ့စကားကိုနောက်ကိုလိုက်မလားဟုတ်လားနော်ကျွန်တော်အပြေးချင်တယ်တချို့တွေကပါလေဆိုရင်ဒီနေ့ဖခင်နောက်ကိုထက်တခြားလူနောက်ကိုလိုက်နေကြတယ်အဲ့ဆရာမဆာလာလည်းပြောပါတယ်တခင်နှုတ်ရဲ့အစီကိုခံလို့မရဘူးတဲ့ဒါဆိုကျွန်မတို့အသက်တာထဲမှာအခုနှစ်တက်အစကတည်းကကျွန်မတို့ဆုံးဖြတ်ချက်ချထားဖို့လိုအပ်တာဖြစ်တယ်ငါဒီတစ်နှစ်လုံးမှာဖခင်နောက်လိုက်မယ်ဟာလေလုယာအာမင်ငါ့ရဲ့တတချက်မှာငါတခြားလူတွေတွေးဆမှုနောက်တွေငါမတရားတဲ့သူတွေးဆမှုနောက်တွေငါမလိုက်ပဲနဲ့ဖခင်ရဲ့နှုတ်ကပတ်တော်နဲ့အညီတွေးဆမှုနောက်ကိုငါလိုက်မယ်တိုက်တွန်းတဲ့နေရာကိုငါလိုက်မယ်လို့ကျွန်တော်ဆုံးဖြတ်ချက်ချဖို့လိုအပ်တယ်ဟာလေလုယာအာမင်ဒီနေ့နံပါတ်1ချက်နေရာပါလို့ဆိုမတရားတဲ့သူတိုက်တွန်းချင်လို့မလိုက်ဘူးနောက်တစ်ခုကလူဆိုးတွေလမ်းတွေမရက်မနေဒီညမှာရေးတာလူဆိုးတွေလမ်းတွေမရက်မနေနံပါတ်2ချက်ကပါလို့ဆိုရက်တယ်ဆိုတဲ့နေရာကပါလို့ဆိုတည့်ရဲ့နေပယ်ဖြစ်ပါနော်အခုကာလမှာနော်ကျွန်တော်အစ်တော်ကနော်ဆရာဆရာမတွေအရင်ပြောတယ် spiritual realm ဟုတ်လား spiritual realm ကျွန်တော်နေပဲကျွန်တော်ဘယ်နေပဲမှာမတက်ရက်မှာလေနံပါတ်1ကအမေဒီမှာပြောတယ်လူဆိုးတို့ land တွေမရက်မနေလူဆိုးရဲ့ land မှာမရက်နေ next step မှာ next အစမှာငါဘသူနေငါဘယ်နေပဲမှာငါမတက်ရက်မနေဒီနေ့ဒီဘယ် platform မှာတက်မတက်ရက်မှာလေနော်ဆရာမဆရာတော့ကျွန်တော်ပြောပါတယ်အရင်နေတော့ဖွဲ့တွေမနေ့ကလမ်းမပေါ်မှာနော်အင်္ဂလိပ်တွေခေါ်တာရန်ကောင်းတယ်တဲ့ခွာရတယ်တဲ့နော် platform မှာဟုတ်လားတကယ်တော့အခန်းထဲမပေးဝင်လို့လမ်းမမှာဟောရတာပါနော်အဲ့ဒါဆိုတော့ဒီမှာရှိတဲ့လူတွေကိုကျမပြောပြတာပါနော်ကျမတို့ဘယ်နေပယ်မှာမတက်ရက်မှာလဲနော်ဆိုတော့ကျမတို့2020နှစ်မှာကျမတို့ဘယ် platform မှာကျမတို့မတက်ရက်မှာဘယ်နေပယ်မှာကျမတို့ရက်မှာလဲဒါကိုကျမတို့ရွေးချယ်ဖို့ရတဲ့လိုအပ်တာဖြစ်ပါလေဒီနေ့ကျမတို့ချမ်းသာတဲ့နေပယ်မှာမတက်ရက်မှာလားစင်းရဲတဲ့နေပယ်မှာမတက်ရက်မှာဟိုချမ်းသာတဲ့လူတွေကအများနဲ့ဘာပေးခေါ်ရှိပါတွေးခေါ်လဲဘသူငါ့ကိုဘလောက်ပေးမလဲနော်ဘသူတွေငါ့ကိုပေးမလဲဘာဖြစ်လဲတဒေါင်းစားတွေအတွေးခေါ်ကအမြင်လဲဘာဖြစ်လဲတယောက်ယောက်ဆရာတစုံတစ်ခုရဖို့တစုံတယောက်ဆရာတွေတောင်းဖို့ပဲ तू ကတွေးခေါ်တာဖြစ်တယ်ချမ်းသာတဲ့လူကတစုံတယောက်ပေးစရာမလို့ तू ကအမြင်လဲပေးမယ်လို့တွေးခေါ်တာဖြစ်တယ်ဟာလေလုယာအမေဒါကြောင့်2020နှစ်မှာဘယ်တင်ရဲ့ဘယ်နေပယ်မှာတင်မတက်ရက်မှာဘယ်နေပယ်မှာမတက်ရက်ကြမှာကျွေဝရတဲ့နေပယ်မှာမတက်ရက်ကြမှာhallelujah amen ကောင်းစားတဲ့နေပယ်မှာမတက်ရက်ကြမှာ hallelujah amen ဒီအခုကလေးကနေတင်ဆုံးဖြတ်ချက်ချဖို့လိုတာဖြစ်တယ်ကျမတော့ဆုံးဖြတ်ချက်ချတာရက်40ဆာရှောင်းဖို့ဖြစ်တယ် amen ဒီနေ့ကျမဒီနေ့ကြားထားတဲ့လူကတော့ကျမကိုဆုတောင်းပေးရအောင် amen ဆုတောင်းကူရမယ်เนาะကျမတော့ဆုံးဖြတ်တယ်ဟုတ်လားအာဖခင်နောက်ကိုပဲလုံးလုံးလိုက်ဖို့အသက်တာကိုကျမရက်40ဆာရှောင်းဆုတောင်းမယ်စက္ကန့် hallelujah amen အဲ့ဒီမှာနောက်တစ်ခုကတော့ကျမဘာလုပ်လဲဆိုကျမမလုပ်ဘူးတဲ့အရာကိုကျမလုပ်ဖို့ရတယ်ကျမစက္ကန့်တယ်အဲ့ဒီကပါလေကျမအဦးတီထည့်မယ်အဦးတီကတော့ပုံမှန်ထည့်လာတာ၄နှစ်၅နှစ်ရှိပါပြီ။နော်အဦးတီထည့်ရတော့ပုံမှန်ထည့်။အဲ့ဒီတစ်နှစ်မှာကျမပုံမှန်ကျမစေဖို့နှစ်ဖို့ထည့်တယ်။အခုဒီတစ်နှစ်မှာကျမစပြီးကျမစိန်ခေါ်တယ်။ကျမ၄ဖို့ထည့်မယ်စေဖို့။နော်စေဖို့၄ဖို့ထည့်မယ်။ဒါကျမကိုကိုကို challenge လုပ်တာဖြစ်တယ်။ငါဖျားနဲ့ပတ်သက်လိုက်ပို့ပြီးမှတိုးပြီးလုပ်မယ်လို့ကျမဆုံးဖြတ်တာဖြစ်တယ်။အဲ့ဒီဘေးနေပယ်မှာမတက်ရမလား။တင်ပေးတဲ့နေပယ်မှာတင်မတက်ရမလား။ receiver နဲ့ပဲတင်မတက်ရမလား။Come on hallelujah အမေကျမဒီပုံမှန်ရှိလို့ကျမစင်ခေါ်ပြရစီဒီနေ့တင့်ကိုတင်စင်ခေါ်ပါတင့်ကိုတင်ဒီနေ့ပုံမှန်အတိုင်းနဲ့တွားဖို့မစင်စားပါနဲ့အမေဒီနေ့ဒီနေ့ပုံမှန်အတိုင်းတွားနေတယ်ဆိုတင့်ကောင်းချက်လေပုံမှန်အတိုင်းပဲဖြစ်နေမှာဖြစ်တယ်ကျမတို့ကနေပေကိုကျမတို့ပြောင်းဖို့လိုနေပြီဖြစ်တယ် hallelujah တင်မိုးမှာပဲနော်အဲနော်ပေးကျူလို့ကျမတို့လုပ်ရမယ်ရေပေါ်လမ်းလျှောက်ခြင်းနဲ့စိတ်ဝိညာဉ်ရှိဖို့လိုအပ်တယ်
Hallelujah. Amen. Yibo ma lan shao chin ne sei winyin shi bo lo de. Chimo lo tin mo ma thai ni da ja bi. Thwat la do. Amen. Thwat la do. Amen. Chimo lo yibo ma lan shao mae chain yauk ni bi. Hallelujah. Amen. Pin lin ni ma lan shao mae chain yauk ni bi. Amen. Ini chimo lo atat da chain ma chimo lo chimo ri mat tet yet mae ne be. Ko yet mae ne be twat ko ba lo ya mae so. Chimo ri sait na lon ni ko chimo lo pyin sin bo lo at da phit de. ခု net tik ကလေးရတယ်ကျမတို့မှန်ကန်တဲ့ဆုံးဖြတ်ချက်တွေကိုကျွန်တော်ချဖို့ရန်အတွက်လိုအပ်တာဖြစ်ပါလေ။ hallelujah amen ။ဒီနေ့ဒီအခုကလေးကနေဒီမချထားဘူးဆိုရင်တော့သင်ချနိုင်တော့မှာမဟုတ်။ amen ။ကျမအပေးချင်ကြိုးပြီးမှချထားပါ။သင်ဘာတွေစလုပ်တော့မလဲသင်ကြိုးချထားပါ။ပြီးလက်တွေလှုပ်ဆောင်ဖို့ရန်အတွက်ကျမအပေးချင်တာဖြစ်တယ်။ amen ။ okay နောက်တစ်ခုဒီမှာရေးထားတဲ့ကလူဆိုးတွေလမ်းတွေမရက်မနေတဲ့ဒီနေရာမှာလည်းပြောထားတဲ့အရာကလူဆိုးတွေလမ်းတွေမရက်မနေတဲ့မိတ်ဆွေသင်တတ်တာအဲမှာလေဒီနေ့ဘာလို့ပို့လို့လဲမတရားတဲ့တူရဲ့ဒီနေ့အနာမှာမတရားတဲ့တူရဲ့လမ်းမှာတင်သွားနေနေလို့မရဘူးဆိုရရယ်ပေါ်ပြနေတာဖြစ်ပါတယ်ဒီနေ့ကျွန်တော်တက်တာအဲမှာတစ်ခါခါကြိုက်နေဟိုအုတ်ရော်ရော်ကြောက်ရော်ရော်မနေ့ကဆရာစော်ပြောပါလေနော်အုတ်ရော်ရော်ကြောက်ရော်ရော်ကျွန်တော်တို့နေရမယ့်ကာလမဟုတ်တော့နော်ဒီနေ့ကျွန်တော်တို့ဘာလို့ရမလဲဖျားဘက်မှာကျွန်တော်တို့တိတက်မတ်တက်ရရမယ့်အချိန်ရောက်နေပြီဖြစ်တယ်အာမင်ဖျားအတွက်ကျွန်တော်အသက်ရှင်ရမယ့်အချိန်ရောက်နေပြီဖြစ်တယ်အာကျမတို့ကိုယ့်အတွက်ကိုယ်တက်ရှင်တာနဲ့ဖခင်အတွက်တက်ရှင်အလိမျိုးမဟုတ်ပဲနဲ့ဖခင်အတွက် 100% အတက်ရှင်ရမယ့်အချိန်ရောက်နေပြီဖြစ်တယ် Come on Amen ဒီနေ့ကျမတို့ဖခင်အတွက်ဆိုပြီးကျမတို့ဘာပဲလုပ်လို့ဖခင်အတွက်ဆိုရယ်ဒီနေ့စိတ်နှလုံးနဲ့ကျမတို့လှုပ်ဆောင်ဖို့ရန်အတွက်လိုအပ်တာဖြစ်ပါဒါကြောင့်ကျမဘာကိုပြောပါချင်ဒီနေ့တင်မတ်တဲ့ရက်မဲ့နေပယ်ကိုဒီနေ့တင်ပြင်ဆင်ပါဒီနေ့ကျွေးဝတဲ့နေပယ်မှာမတက်ရမယ်။ဗိတ်သိက်ရှိတဲ့နေပယ်မှာမတက်ရမယ်။တပါဝလွန်နေပယ်မှာမတက်ရမယ်။ hallelujah အမေဟောပြောတဲ့နေရာမှာတင်မတက်ရမယ်။တချို့တွေကအစီခမဲနောက်လိုက်မယ်အိတ်ကိုင်းမယ်ပဲတွေးတယ်အဲ့ဒါတွေထွက်ခဲ့ပါအာမင်ကိုကိုတိုင်းစဟောမယ်ကိုကိုတိုင်းစပြီးတက်တည်ခံမယ်ကိုကိုတိုင်းစပြီးမှအင်္ဂလိဟောမယ်ဟာလေလုယာအာမင်ဒီနေ့ကိုကိုတိုင်းလူတွေကိုပြုစုမယ်စောင့်ရှောက်မယ်ဆိုရဲဒီနေ့ကျွန်တော်အဲ့ဒီနေပယ်တဲကိုကျွန်တော်လာဖွဲ့နေပြားလို့ရရှိတာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျွန်မဒီမှာရှေ့ညီကိုမောင်မတွေအားပေးပြစေကျွန်မတို့အသက်တာထဲမှာကျွန်တော်ဘယ်နေပယ်မှာမတက်ရမယ်ဒီနေ့ဒီရောက်ရွေးရမှာမိတ်ဆွေတင်ရလေဘယ်နေပေမတ်တင်မရက်စာတန်ကတင့်ကိုတုံးသွားလိုက်မယ်ကျမအမင်းနဲ့အစ်တို့တင်သားတွေပြောပါတယ်ဒီနေ့တင်ကဖျားချောင်းလာဖို့ဟုံးစေးတက်ဖို့မခေါ်ရင်စာတန်ကသူ့ကိုခေါ်တုံးသွားလိုက်မယ်ကိုကအမင်းနဲ့ခေါ်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ပြီးခဲ့ရက်ပါလေကျမ30ရက်နေ့မှာကျမတို့ crusade တလုပ်တယ်နော်ဒီနေ့တချို့တွေဆိုရင်နော်အားတယ်ဆိုတော့ဟုတ်လားဘီယာတောက်ဖို့နော်ဆော့ဖို့နော်အလောင်းကစားတွေလုပ်ဖို့အာသွားကြမှာဒါပေမဲ့ကျမတို့ဘာလုပ်လဲဟာလာပါ Christmas နော်အเจ้าတွေပြောပြမယ်နော်လက်ဆောင်လေးတွေပေးမယ်မုတ်လေးတွေချွေးမယ်လာပါကျမတို့အတင်းအရမခေါ်နော်တစ်ခါခေါ်လို့မရ6ခါလောက်ခေါ်လိုက်တယ်အာမင်နော်တစ်ခါခေါ်လို့မရ2ခါမခေါ်ဘူးနော်6ခါလောက်ခေါ်လိုက်တယ်လူတွေရောက်လာကြတယ်သူတို့တရားထဲမှာဘာလို့ဘာဖြစ်လဲဒီနေ့ကေတင်ချင်းတွေရကြတာဖြစ်တယ်ဒီနေ့သူတို့တရားထဲမှာလွတ်မြောက်ချင်းတွေခံစားရတာဖြစ်တယ်ဒီကျမတို့နာမည်ဒုတိယပတ်လောက်ဆိုရင်ကျမတို့စတင်ပြီးမှအဲ့ဒီနေရာမှာလည်းကျမတို့ဖျားချောင်း service တွေပြန်ပြီးစတော့မှာဖြစ်ပါတယ်နော်ဘာလို့မစခင်ကျမတို့စတော့မှာဖြစ်ပါတယ်နော်မလေးရှားမှာတချို့တွေစမယ်ပဲလေနဲ့ပဲစတဲ့အဖွဲ့တွေဒီနေ့တင်ကြံခဲ့လိမ့်မယ်ကျမတို့ကစတော့မှာဖြစ်တယ်နာမည်ပတ်ဆိုဤပုံးမှာလည်းစပြီ hallelujah ဟာလေကျမအားပေးခြင်းနဲ့ဒီနေ့အစားပြုဖို့ရအတွက်လိုအပ်တာဖြစ်တယ်ဒီနေ့ကျမတို့ဟာဒီနေ့ပြောမယ်ဆိုရင်ဖျားခင်ခတ်ထားတဲ့လူတွေဖြစ်ပါတယ်အာမင်ဒါကြောင့်ကျမတို့ဘာလို့ရမလဲစတင်ပြီးမှကျမတို့လှုပ်ဆောင်ဖို့ရတဲ့ဘုရားလိုတော့ရှိရမယ်ကျမတို့နေပယ်ကိုပြောင်းရအောင်အာမင်ဒီနေ့ကျမတို့ကြောက်ရွံ့တဲ့နေပယ်မှာမနေနဲ့ရေးရတဲ့နေပယ်မှာနေပါအာမင်ခဏတော့ကျမဝေါ်ရှစ်လုပ်နေတဲ့အချိန်မှာခံစားအချို့လူတွေကြောက်ရွံ့တဲ့လူတွေရှိရဒီချိန်မှာမလှုပ်ရဲမကန်ရဲမပြောရဲမဟောရဲအဲ့နေပယ်မှာမနေနဲ့ဟာလေလုယာအာမင်ပြောရဲဆိုရဲတဲ့နေပယ်မှာနေပါဟာလေလုယာခွင့်အာဏာနဲ့အတူလှုပ်ဆောင်ပါအာမင်မင်းကကျမတရားဟောနေတာတကယ်တော့ရဲတွေကကျမတို့လမ်းမှာဖြတ်နေခဏခဏဖြတ်နေတာရဲကားရဲကြည့်နေဒါပေမဲ့ကျမဟောဆရာရှာဟောတာပဲနော်ဟောဆရာရှာဟောတာပဲနော်ရဲကားလည်းခရစ်စမတ်လုပ်တယ်ဆိုသူတို့လည်းတိလို့နေပါဘောကျမတို့အဖွဲ့လည်းတောက်နေဆိုဟုတ်လားရဲကားပြန်ပြီးသူတို့ကဖြတ်သွားလိုက်တာဖြစ်တယ်တချို့တွေကကြောက်လို့နော်ထွက်ပြေးတဲ့လူတော်ရှိသေးတယ်နော်ကျမတို့လမ်းမှာတရားဟောတဲ့အခါမှာဒါဆိုကျမဒီမှာရှေ့ကြီးကိုမတော်အားပေးပြစီမိတ်ဆွေဒီနေ့ကျမတို့တက်တာအချိန်မှာကြောက်ရွံ့တဲ့နေပယ်မှာနေမှာလားဒီနေ့ရဲရင်တဲ့နေပယ်မှာနေမှာလားဒါတင့်ရဲ့ရွေးချယ်မှုဖြစ်တယ်Hallelujah. Amen. ဒီနေ့ရေးရင်နဲ့နေပယ်မှာနေမဲ့လူလက်ထောင်။အာလက်ထောင်တင့်နေ။ Hallelujah. Amen. ရေးရင်နဲ့နေပယ်မှာနေပါ။ Hallelujah. Amen. ဒီနေ့ကြောက်နေတဲ့နေပယ်မှာမနေနဲ့။ရေးရင်နဲ့နေပယ်မှာနေပါ။စိုးရိမ်တဲ့နေရာမှာမနေနဲ့။ Amen. ဒီနေ့ဝမ်းမြောက်တဲ့နေပယ်မှာနေရအောင်။ Hallelujah. Amen. ဒီနေ့ကျွန်တော်တို့နေတဲ့နေပယ်ကိုကျွန်တော်တို့ပြောင်းလိုက်ရအောင်။ဒီနေ့အရင်ကတင်ပေးနေပယ်မှာနေထားလဲ။အခုဒီအဲ့ကနေဖွာလာဖို့ရတဲ့လိုအပ်ပြီဖြစ်တယ်။
အာမင်မလုတ်ဘူးတဲ့အရာကိုစလုတ်ဖို့ရနဲ့စိန်ခေါ်ပါမလုတ်သေးတဲ့အရာကိုစလုတ်ဖို့ရနဲ့ဒီနေ့စိတ်ဆန္ဒရှိကြပါအာမင်ဒီနေ့ခဏကြောပြောတော့ကိုဘယ်နေပင်မှာရက်မတ်တဲ့ရက်မှာအဲ့ဒီမတ်တဲ့ရက်တဲ့နေပင်ကတည့်ရဲ့အတ္တတော်ကိုအပြောင်းလဲဖြစ်စီမှာဖြစ်တယ်အရင်ဆုံးတော့တည့်ရဲ့အတွေးခေါ် mindset ကိုချိန်ရမှာပေါ့လေနော်ဆရာဒေးဗစ်လာအမြဲတမ်းပြောပါတယ်ဟုတ်လားအာတင်ကျွယ်ဝချင်းချမ်းသာချမ်းတည့် mindset ကိုအရင်ပြင်ရမယ်ဟုတ်လားတတိမရှိညီကိုမအားပေးချင်တည့် mindset ကိုပြင်ပါငါကြောက်ရွံ့တဲ့နေပင်မှာမနေဘူးငါတဘာဝလွန်နေပင်ရဲရဲနဲ့နေပင်မှာနေမယ်ဟုတ်ပြောတဲ့နေပယ်မှာနေမယ်ဟာလေလုယငါအတစ်စားတဲ့နေရာမှာနေပယ်မှာနေမယ်ဟာလေလုယအာမင်ကျွန်တော်ဒီမှာရှင့်ညီကိုအားပေးခြင်းတင်ဘယ်နေပယ်မှာတင်နေမလဲဒီနေ့နံပါတ်1အဲ့ဒါအရေးကြီးတယ်တင်က receiver လုံးမှာလား giver လုံးမှာ receiver ဆိုလက်ခံတဲ့သူ giver ဆိုပေးကမ်းတဲ့အဲ့ဒီဘယ်နေပယ်မှာနေမလဲဒီနေ့တင်ရွေးချယ်ရမယ်ဒီနေ့တင်ကြောက်ရွံ့တဲ့နေပယ်မှာနေမှာလားရဲရဲတဲ့နေပယ်မှာနေမှာလားသူများအစာပြုတ်တဲ့နေရာကိုပဲတင်ကနောက်ကနေပြီးလိုက်တဲ့နေပယ်မှာနေမှာလားတင်ကိုယ်တိုင်အစာပြုတ်မှာလားCome on hallelujah amen ဆရာအေဘဲတော့လာမယ့်ပတ်စတော့ဒီခါကြောင်းမှာเนาะသူစတော့မယ်ကျွန်မပြောတယ်စဆရာမစတာလဲတော့ခွင့်ပြုတယ်စလို့ရတော့ hallelujah amen ဒီနေ့မိတ်ဆွေတင်ကကြောက်ရွံ့တဲ့နေပင်မှာနေမှာလားဟောတဲ့နေရာမှာနေမှာလားရေးရတဲ့နေရာလားတင်ရဲ့ရွေးချယ်မှုပဲဒီတင်ကကြောက်နေတယ်ဆိုရင်တော့တင်ကသူများရဲ့ဖိနှိပ်ခြင်းဒီနေ့သူများရဲ့ဖုံးဖိခြင်းပဲခံနေရမယ်ဒီနေ့အပေးခြင်းနဲ့ဒီနေ့ရေးရတဲ့နေပင်မှာမတ်တက်ရရ hallelujah amen မြန်မာလူမျိုးတွေကြောက်ရွံ့တဲ့နေပင်မှာပဲမနေတော့နဲ့ဒီနေ့ရေးနေတဲ့ပင်မှာမတ်တက်ရရအောင်အစာပြုတ်ရအောင်ဟာလေလုယာအာမင်အဲ့ဒီနေရာမှာကျွန်မပြပချင်တယ်သင်ဘယ်နေပင်မှာမတ်တက်ရမှာလဲဒီနေ့တင့်ရဲ့တတာထင်မှာရေးချပါကျွန်မအပေးချင်ဒီညနောက်ကတော့ဟောပြီးသွားရလဲဒီနေ့တင်ရေးချဖို့ရအတွက်လိုအပ်တာဖြစ်ပါလေငါဘဒုနောက်ကိုလိုက်ပါလေနော်ငါဘဒုရဲ့တိုက်သွန်းမှုရဲ့နောက်ကိုငါလိုက်ပါလေဒီနေ့ငါဘဒုရဲ့တွေးဆောင်မှုနောက်ကိုငါလိုက်ပါလေဒီဟာကိုတင်စဉ်းစားပါ2020မှာတင်ကြွေဝတဲ့သူဖြစ်ချင်တယ်ဆိုရင်ဒီနေ့တင်ဘဒုနောက်ကိုလိုက်ပါလေဟုတ်လားအဲ့ဒီရောက်ကိုတင်ဘဒူးရဲ့တွေးဆောင်မှုတိုက်တက်တူမလို့ဆောင်မှုနောက်ကိုတင်ဝင်ခံပါလေဆိုတော့ကိုတင်ရွေးချယ်ရမှာဖြစ်နံပါတ်1ကတင်ဘယ်နေပယ်မှာနေမလဲတင်ရင်းချရမှာဖြစ်ပါလေဟာလေလုယာအဲ့နံပါတ်3ကဘာလဲဆိုရင်ဒီမှာရေးတာမထစ်မမြင်ပြုတော့သူတွေအစည်းဝေးနိုင်မထိုင်မထစ်မမြင်ပြုတော့သူတွေအစည်းဝေးနိုင်မထိုင်နဲ့ဒီညမှာထိုင်ရဲဆိုစကလုံးရေးထားတယ်နော်ထိုင်နေဆိုစကလုံးရေးထားတယ်နော်ထိုင်နေဆိုစကလုံးကဘာလဲဆိုနေရာချတာဖြစ်တယ်ပိုဇီရှင်ချတာဖြစ်တယ်ဒီနေ့တဲ့တရာထဲမှာဒီနေ့တင်ဘယ် position မှာတင် stand လောက်ပါလဲတင်ဘယ်နေရာမှာနေရာချပါလဲအခုတင်အားလုံးကအိမ်မှာနေတာတင်အိမ်မှာနေနေတာလေမဟုတ်လားဟုတ်တယ်တင်နေရာချတာဟဲ့တာတင်အခုနေတဲ့နေရာမှာလေဒါပေမဲ့တင်ကနေပြည်အစ်စ်မှာတင်နေရာတော့ချဖို့လိုတယ်အာမင်နေပြည်အစ်စ်မှာကျမလေးနိုင်ငံခြားကလူတွေရောအရင်တဘောကြတယ်နော်နိုင်ငံခြားလူတွေနိုင်ငံခြားကျမတို့အင်္ဂလိပ်တွေပြောတာနော်သူတို့ရေဆိုနိုင်ငံခြားမှာနေပြီမဲ့လေမြန်မာနိုင်ငံကိုလာပြီးကိုလိုနီလုပ်တယ်ကြည်ဟုတ်လားမြန်မာနိုင်ငံလာပြီးကိုလိုနီလုပ်တယ်ထိုင်းမှာသွားပြီးကိုလိုနီလုပ်တယ်အာနော်ဒီနိုင်ငံမှာမဆိုနိုင်ငံခြားတွေရာလေသူတို့ရဲ့ products တွေအားလုံးကိုနိုင်ငံတကာမှာသူတို့ဖြန့်တာဖြစ်တယ်သူတို့ရဲ့သူမှဥပမာမြန်မာနိုင်ငံမှာဆိုရထားတွေသူတို့အဆောက်အဦအကြီးကြီးမမဆိုရင်ကျွန်တော်တို့မြန်မာနိုင်ငံမြန်မာပြည်ကကျွန်တော်တို့မြန်မာလူမျိုးတွေစောက်တာမဟုတ်နိုင်ငံခြားလာစောက်ကြတာကြီးပဲဟုတ်တယ်နော်ဤပိုးမှာလည်းအခုကျွန်တော်တို့ဤပိုး train stationအဲ့ဒီ ipo train က ipo ကရှိတဲ့မလေးရှားလူတွေစောက်တာမဟုတ်တခြားနိုင်ငံကလာစောက်တာဖြစ်တယ်ကြည့်သူတို့တွေကဘာလုပ်လဲသူတို့ရဲ့တော်ချင်းတက်ချင်းသူတို့ရဲ့လုံနိုင်တဲ့အရာကိုအခြားနိုင်ငံမှာသွားပြီးနေရာချတာဖြစ်တယ်ဒါပေမဲ့သူတို့နေရာချပြီးသူတို့လည်းအကျိုးမြတ်တော်ယူတာပေါ့လေနော်ပြောချင်တဲ့သဘောကပါလေဒီနေ့ကျမတို့တက်တာအထဲမှာဒီနေ့2020မှာကျမတို့ဘယ်နယ်ပယ်မှာနေရာချမလဲကျမတို့ရွေးချယ်ရမှာဖြစ်တယ်တဘာဝလိုနယ်ပယ်မှာကျမတို့နေရာချမလားဟာလေလုယာအာမင်ဒီနေ့ကျမတို့တဘာဝလွန်နေပေမှာနေရာချမှာလားအခုရှိနေတဲ့ပုံစံလေးနဲ့ပဲကျွန်တော်နေရာချမှာဥပမာစင်ကာပူမှာရှိနေကိုမောင်တော့အားပေးချင်တယ်နေပေအစ်တီမှာသွားပြီးမှနေရာချပါအပေါင်းတိမိတ်ဆွေအစ်တီကိုဖွဲ့ပါအဲ့လူတွေကိုနှုတ်ကပတ်တော်ဝင်ငါပါအဲ့လူတွေကိုသက်တည်ခံပါသင်မလုတ်ဘူးတဲ့အရာကိုလုတ်ဖွဲ့ရတဲ့ဘုရားလိုတော်ရှိတာဖြစ်တယ်နေပေသွားရမှာဖြစ်တယ်အခုကျမလေအရထူးဆန်းနဲ့ပြီးခဲ့ရက်ကကျမတကယ်တမ်းပြောအခုကျမတို့မလေးရှားမှာအားလုံးလည်းတည်ပြီးသားဖြစ်တယ်နော်မလေးရှားမှာကျမတို့ social distance ဖြစ်တယ်ပြီးတော့ကျမတို့ lockdown လည်းဖြစ်နေကြအောင်ကျမတို့တရားဟောတဲ့အခါမှာသိအစီမပြေဘူးဟောရတာဟုတ်တယ်မလား crusade တွေလုပ်လို့မရအောင်ဒါပေမဲ့ကျမကအပြင်တော်မှာကျမပွဲကြီးဘာတွေလုပ်ပြီးတော့အခါမှာကျမလည်းနော်တော်တော်လေးလုပ်ပြီးလာပြီဆိုတော့ကျမပွဲပြီးရင်နေ့တွေမှာဆိုကျမပါစတာတွေဖုန်းခေါ်တယ်နော်အခုကျမတို့ Damascus ကပါစတာကျမဖုန်းခေါ်ပါစတာဒီနေ့ဟောခန်းသုံးလို့ရပြီလားငါတို့နော်ဒီမှာ Christmas ပွဲလုပ်ချင်လို့ပါနော်ခရစ်မတ်ပွဲလုပ်ချင်တော့ပါနော်ပါစတာဟောခန်းတွေတုံးလို့ရလားဘလို့လဲပေါ့နော်မေးတာသူတို့လည်းဖျားချောင်းဖွင့်ဖွင့်ကျမလည်းမသိဘူးကျမမေးတဲ့အခါမှာလေတုံးလို့ရတယ်တဲ့အဲ့နဲ့ကျမလည်းဟာအယံပျော်တော့တာပေါ့တုံးလို့ရတယ်ဆို come on စတော့မယ်2022ကတော့လုံးဝခြေလန်းကြီးကြီးကြားကြီးခြေရာကြီးအာမင်ခြေလန်းကြီးကြီးလမ်းတော့မယ်နော်အပြက်ကလမ်းတော့မယ်နော်အဲ့လိုမျိုးကျမစတဲ့အခါမှာအဲ့ပါစတာဘာသာစာပြန်ရေးလာတလားက
ကျမပြောတဲ့လူပေါ့နော် expectation ဘယ်နှယောက်ဟောခန့်ကဘယ်နှယောက်ထိုင်လို့ရတယ်ဘယ်နှယောက်နော်ဟိုလက်ခံလေပေါ့နော်ကျမတို့အတင်းတော်မှာဆိုရှိရလေနော်ဟောခန့်ကနေရာပဲလက်ခံတယ်ဘယ်နေရာပဲဝင်လို့ရတယ်ဆိုတော့ကျမလည်းမေးတယ်ပါစတာမင်းတို့ဟောခန့်ကဘယ်နှယောက်လက်ခံလဲပြောတော့ no limit တယ်အမလေး तू ကိုထက်တော်ယုံကြည်ခြင်းပြင်းနေရဟုတ်လား no limit တယ်နော် no limit ဆိုတာကြိုက်တလောက်ထဲပေါ့ကြိုက်တလောက်နေပေါ့အဖေကကျမပြောပြချင်တယ်ကျမတို့တတကိုမပြောကြည့်သေးလို့ကိုမလုံးကြည့်သေးလို့ကိုပြောကြည့်ကိုလုံးကြည့်ကိုနောက်မှာလုံးပဲ့တူရအများကြီးအတိအကုမစားတာကျမအားပေးချင်တယ်နံပါတ်3အချက်ကပါလေဆိုရင်မတရားတူအစည်းဝေးနဲ့မထိုင်ပြောပါစို့မတရားတဲ့တူနဲ့မပေါင်းပေါ်ပဲနဲ့တရားတဲ့တူနဲ့မိတ်ဆွေအစ်စ်ဖွဲ့ပါတရားတဲ့နေရာမှာအစည်းဝေးကိုကအစပြုပါမတရားတဲ့တူကအမြဲတမ်းအစည်းဝေးလုပ်တယ်နော်စာတန်ကအမြဲတမ်းအစည်းဝေးလုပ်တယ်ကျမတို့ကိုမောက်လန်ဖျက်ဆီးဖို့ကျမတို့ကိုနော်ဆုံးရှုံးဖို့နဲ့စာတန်ကအမြဲတမ်းအစည်းဝေးလုပ်တယ်ကျမတို့ယုံကြည်သူကအစီဝေးထဲမှာပါချင်တော့ပြက်တနာရှိတယ်။ဘေးကလို့ဘေးကလို့မဟုတ်ကိုကိုပြောငါအစီဝေးကောင်းတဲ့အစီဝေးမှာရှိနေတဲ့သူဖြစ်တယ်။နော်ကိုကိုပြောငါဟာနေရာဝမှာရှိနေတယ်။ဟာလေလုယာအမေမိတ်ဆွေတရားနေရာမှာရှိနေတာဖြစ်တယ်။အမေအဲကျမဒီမှာရှိညီကောင်မနော်အားပေးပြစီ။ဒီနေ့ကျမတို့အစာပြုတ်ရမယ့်အချိန်ရောက်နေပြီဖြစ်တယ်။ပြီးတော့ဒီချမ်းစာမှာလေးရေးထားတယ်။ဒီနေ့မတရားတဲ့အစီဝေးမှာမထိုင်ငယ်တဲ့။ဒါဆိုရင်သူ့ရဲ့ opposite ကိုပြန်ပြောင်းမယ်ဆို။တရားတဲ့အစီဝေးမှာတော့ထိုင်ဖို့လိုတယ်။ဟုတ်လား။ဟုတ်လားကျန်းစာတေချာဖတ်ကြည့်နော်မတရားတဲ့အစည်းအဝေးမထိုင်နဲ့လို့ပြောတဲ့ခါမှာတရားတဲ့အစည်းအဝေးမှာတင်ထိုင်ဖို့လိုအပ်တယ်ကောင်းတဲ့နေရာမှာ position ယူဖို့လိုအပ်တယ် hallelujah အာမင်ဒီနေ့တရားကောင်းတဲ့နေရာမှာတင် position မယူဘူးဆိုရင်တင်ဆုံးရှုံးမှာဖြစ်တယ်ကျမတို့ကဒီနေ့ကျမတို့ရွေးချယ်လို့ရတာဖြစ်တယ်ဥမာလိန်စီးရကွာလိန်ကစီးခတ်နေပြီဆိုရင် तू sit တွေကိုကိုရွေးလို့ရတယ် तू before one week တပတ်ကြာဆိုရင်ကိုထိုင်ချင်တဲ့ဖိုင်ကုန်းကိုကိုယ်တိုင်ရွေးချယ်ပြင်ရှိဒါမဲ့တင်ကမရွေးချယ်ဘူးဆိုတော့တင်ဟိုနောက်ဆုံးမှာပဲအင်တာနာမှာတင်ထိုင်ရလိမ့်မယ်။ကိုရွေးချယ်လို့ရတယ်။ဒါပေမဲ့မသိတဲ့လူကတော့နောက်ဆုံးမှာထိုင်ရတယ်။သိတဲ့လူကတော့အမ် before one week ဆိုတော့သူရဲ့ sit တဲ့ကိုရွေးပြီးဖြစ်တယ်။ဒီကနေ့ဒီမှာရှိရဲ့ညီကမလား။ဝိညာဉ်နယ်ပယ်မှာလဲယနေ့တင်နေရာချမဲ့နေရာကိုရွေးချယ်ပါ။ hallelujah amen တင် dominance လုံးမဲ့နေရာကိုတင်ရွေးချယ်ပါ။ hallelujah amen ကြိုတင်မိမှာ plan လုပ်ပါအဲကျမတို့ပြီးခဲ့တဲ့တပတ်နှစ်ပတ်ကလေးကကျမတို့ပြီးသွားပြီပေါ့နော်ဇင်ဟားတွေဆွဲတာတွေတော်တော်များပြီးသွားပြီဒီတစ်နှစ်မှာလုံးမဲ့ရတယ်ပြီးသွားပြီအဲ့ဒီမှာရှင့်ညီကိုမောင်မတွေလည်းအားပေးပြစေဒီနေ့မလုပ်ရမလားဒီနေ့ကြိုတင်ပြီးပါကိုယ့်ရဲ့ငြင်းမြေတွေကိုပြင်ဆင်ပါကိုယ့်ဘေးအစီဝေးမှာထိုင်ပါလေဘေးနေရာမှာကိုယ့်ရဲ့နေရာကိုဆက်လုပ်ပါလေဒီနေ့ကျမတို့ရွေးချယ်ပွင့်အတွက်လိုအပ်တာဖြစ်တယ်ပြင်ဆင်ပွင့်အတွက်လိုအပ်တာဖြစ်ပါလေအာမင်โอเคနောက်ထပ်ကျမတို့ဆက်သွားရအောင်ရသေးလားနော်ကျမပြောတာတွေကတော့နော်နည်းနည်းတော့မြင့်မယ်တင်နေတော့ဒီမှာရှိရနေကိုလိုက်နိုင်မယ်လို့တော့ယုံကြည်တာဖြစ်တယ်အာမင်โอเคဒီနေ့နောက်ချက်ကျမတို့စံစာဖတ်ကြည့်အောင်နောက်တစ်ခုပါရည်တယ်သာဝရဖျားကြီးတရားတော်၌ဝိလျော်၍တရားတော်ကိုနိညမပြတ်စင်ချင်အောင်မေတော်သူမင်္ဂလာရှိဒီမှာပါရည်တယ်ပြောမယ်ဆိုရင်မင်္ဂလာရှိတော်သူเนาะပြောကိုကိုပြောကြအောင်ငါဟာမင်္ဂလာရှိတော်သူဖြစ်တယ် hallelujah အာမင်ဒီနေ့မင်္ဂလာရှိတော်သူဟာတဲ့เนาะဒီနေ့မင်္ဂလာရှိတော်သူဟာဒီနေ့သူတို့ရဲ့အသက်တာထဲမှာဘာကြောင့်မင်္ဂလာရှိတာဆိုနှုတ်ကပတ်တော်ကိုနိညမပြတ်စင်ချင်အောင်မေးတယ်ဒီနေ့ကျမတို့သက်တာထဲမှာလေဒီနေ့တဲ့သက်တာထဲမှာကြွယ်ဝတဲ့အသက်တာကိုသင်ပိုင်ဆိုင်ခြင်းနဲ့ကောင်းချီးမင်္ဂလာရှိတဲ့ဘဝပိုင်ဆိုင်ခြင်းနဲ့ဆိုလေသင်ပါလို့ရမလဲတဲ့ရဲ့အတွေးခေါ်တယ်တဲ့ရဲ့နေထိုင်မှုတဲ့ရဲ့ပြုမှုရဲ့ပုံစံတွေကိုသင်ပြောင်းလဲဖို့လိုအပ်တယ်အာမင်တဲ့ရဲ့နေထိုင်မှုပုံစံတွေပြောင်းဖို့လိုတယ်ပြောကြည့်အောင်ငါရဲ့နေထိုင်မှုတွေပြောင်းလဲပြီပြောကြငါ့ရဲ့အတွေးခေါ်တွေကိုပြောင်းလဲပြီငါ့ရဲ့အကျင့်တွေပြောင်းလဲပြီပြောကြအောင်ကိုယ့်ရဲ့အကျင့်တွေပြောင်းရအောင်ဟာလေလုယာအာမင်ဒီနေ့ကျမတို့အကျင့်တွေပြောင်းလဲရမယ်အရင်ကတင်စိတ်မရှိအခုတင်စိတ်ရှိဖို့လိုပြီအာမင်အရင်ကတင်ကဘာဖြစ်လဲနော်လွယ်လွယ်နဲ့နော်လက်လျှော့တဲ့ဆိုအခုချိန်မှာလွယ်လွယ်လက်လျှော့လို့မရတော့ဘူးတင်အကျင့်တွေပြောင်းဖို့လိုအပ်တယ်ပြောကြအောင်ငါဟာကောင်းတော့အကျင့်ကျင့်တော်သူဖြစ်တယ်Hallelujah. Amen. ဒီမှာပါပြည်ဒီနေ့နှုတ်ကပတ်တော်ကိုနေညမပြတ်ဆင်ချင်အောင်မေးတယ်ပြောမယ်ဆိုရင်မြန်မာလိုမျိုးပြောမယ်ဆိုရင်တရားထိုင်တာပေါ့လေနော်တရားထိုင်နော်မြန်မာလိုပြောမယ်ဆိုတရားထိုင်ဒီနေ့ကျမတို့ကတော့နှုတ်ကပတ်တော်ကို meditate လုပ်တယ်ဆိုတာပါဆင်ချင်တာဖြစ်တယ်တင်အလုပ်လုပ်တဲ့အခါမှာလဲတင်ဒီမနေ့ဖတ်ထားတဲ့ကျမ်းစာကိုဆင်ချင်ရမယ်အမ်အိတ်ခဏနေပြီဆိုလဲဒီမနေ့ကဖတ်ထားနှုတ်ကပတ်တော်ပြန်ဆင်ချင်ရမယ်အာနေ့လေတဲ့ချိန်မှာလဲတင်လှူရှားသွားတာနဲ့အခါမှာငါဒီမနေ့ဖတ်ထားတဲ့နှုတ်ကပတ်တော်ပါလဲဆင်ချင်ရမယ်တခါခါလေးတင်စင်ချင်ထားတဲ့အရာကလေအရင်အကျိုးရှိတာဖြစ်တယ်အဲ့ဒီစင်ချင်ထားအရာဘာနဲ့တွေ့သလားနွားတွေကလေအစာစားတဲ့အခါမှာစမြုပ်ပြန်တယ်ဟုတ်တယ်နော်နွားတွေကတခါလေးအစာတောက်တွေကိုဒီလိုမျိုးမဟုတ်ညိုပြီးပါပြန်ပြီးစမြုပ်ပြန်တဲ့အရာကိုသူကပြန်မြန်ခြေပြီးစားတာဖြစ်တယ်
အဲ့ဒီညမှာပါပဲစင်ချင်တယ်ဆိုတဲ့အရာကကျမတို့က digest လုပ်တာဖြစ်တယ်။ဒီနေ့အဲ့ဒီကျမတို့သွားရမှာဖြစ်တယ်။အိမ့်မဲ့လို့ပါရေးထားလဲဆိုတော့ many lack because they only read and do not meditate. Many lack because they only read and do not meditate. လူတွေကောင်းကြည့်ပါကြောက်မရတာလဲဆိုရင်လည်းလူတော်များကျမ်းစာဖတ်တော့ဖတ်တယ်စင်ချင်မှုမရှိလို့ဒီမှာရှင်ညကိုမမအားပေးခြင်းတင်ကောင်းကြီးမင်္ဂလာရှိတော်သူဖြစ်ခြင်းလို့ဆိုနှုတ်ကပတ်တော်ကိုစင်ချင်ရအောင်အာမင် many lakes ဆိုတာကပါလေဆိုဆုံးရှုံးတာဘဝကချိုးတဲ့တာလူတွေကဘာဖြစ်လို့လူတွေကချိုးတဲ့တာလဲဘာကြောင့်လူတွေကဆုံးရှုံးတာလူတွေကဘာကြောင့်မလို့အရင်ကလောက်တာချက်ဘာကြောင့်ပုံပြီးမလုံနိုင်တာအရင်ကဘိတ်တိတ်ရှိရတယ်ဘာဖြစ်ပုံပြီးဘိတ်တိတ်မရှိတယ်ဒီနေ့နှုတ်ကပတ်တော်ဖတ်ရုံများဖတ်လို့ဖြစ်တယ် many lakes because they only read and do not meditate စင်ချင်မှုမရှိလို့ကျမရဲ့တက်တာအထဲမှာတော်မြတ်တက်တာအထဲမှာကျမကအရင်ကအမြဲတမ်း pioneer spirit ရှိတယ်။ကျမအမြဲတမ်းတစုံတစ်ခုအစပြုတ်ရဲ့သူဖြစ်တယ်။မရှိနေကမာမလေးအစပြုတ်ဖို့မကြောက်ပါနဲ့။ church အစပြုတ်ဖို့ကျမမကြောက်။ကျောင်းအသစ်ဖွင့်ခဲ့ဖို့ကျမမကြောက်ဘူး။နော် new level ကျမစဖွင့်ခဲ့တယ်။နော်ကြောက်ကြောက်နဲ့ဖွင့်တာပေါ့လေနော်ဖွင့်ခါစားတော့ဟုတ်လား။ဒါပေမဲ့လည်းစရတာဖြစ်တယ်။ mission စတာကျမစခဲ့တာဖြစ်တယ်။နော် ipo mission ကျမတယောက်တည်းအရင်စသွားခဲ့တယ်။စလုပ်ခဲ့တယ်။မိတ်ဆွေဒီမှာရှိနေကမာမလေးလည်းဒီငယ်တော့ဘူးနော်တချို့အရင်ငယ်တယ်ပဲထင်တယ်ကိုကိုကဟာငါမလုပ်နိုင်ဒီနောက်မှနောက်မှဒီငယ်တော့ကို့ပြောငါမငယ်တော့ဘူးဟာလေလုယာအမေယနေ့မငယ်တော့ဘူးဒီငယ်တော့လောက်ရတဲ့အချိန်ရောက်နေပြီဟလားအဲ့ဒါဆိုဒီမှာပြောပြချင်တယ်ယနေ့တင်းတက်တာဒီမှာကောင်းကြီးမင်္ဂလာရချင်တယ်ဆိုနှုတ်ကပတ်တော်ကိုဘာလုပ်ရမလဲစင်ချင်တဲ့အဆင့်သွားရအောင်အာမင်ယနေ့ကျမ်းစာကိုဖတ်ရုံများဖတ်တာမဟုတ်ပဲတစ်လုံးချင်းစီဖတ်ပါတစ်လုံးချင်းစီကိုစင်ချင်ပါအချိန်ပေးရအောင်အာမင်အချိန်ပေးရအောင်အချိန်မပေးရင်တော့တင်စင်ချင်မိမှာမဟုတ်အချိန်ပေးပြီးကြောတော့စင်ချင်ဖို့ရင်လည်းလိုအပ်တယ်ပြီးတော့နောက်တစ်ခုဒီမှာရေးထားတဲ့အရာကဘာလဲဆိုအောက်မှာကျမ်းစာကျွန်တော်ဖတ်ကြည့်အောင်နော်ကျမ်းစာကျွန်တော်တို့ဒီကဖတ်ရအောင်ပြီးတော့မှဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီကဖတ်ကြည့်အောင်အကြောင်းမူကားတဲ့ထိုးထူဒီမျက်နှာမှာစိုက်လေတဲ့မိမိအချိန်တမအသီးကိုတီးအရက်မညိုးနှမ်းတတ်တော့အပင်နဲ့တူပြုတ်လေသမ ्या တို့၌အောင်လိုက်တည်းဒီနေရာမှာဘာရေးထားလဲဆိုတော့ဒီနေ့ဒီမှာဗာရေးထားလဲဆိုတော့ထိုးတူးတို့ညနာမှာဆိုက်လဲမိမိအချိန်တမှာအသီးကိုတီး၍နှုတ်ကပတ်တော်ကိုဖတ်ရုံမှာဖတ်တာမဟုတ်ဘဲနဲ့2020မှာပို့ပြီးမှစင်ချင်မယ်ပို့ပြီးနှုတ်ကပတ်တော်နဲ့ပတ်သက်ပြီးအချိန်ပေးမယ်ဆိုတဲ့လူကားတယ်ဘာနဲ့တူလဲဆိုရင်ဒီနေ့သူရဲ့အတက်တာကိုရဲ့နော်ရေရှိရနာမှာဆိုက်ပြီးအပင်နဲ့တူတယ်မိတ်ဆွေစဉ်းစားကြည့်ပါရေရှိရနေရာနာမှာဆိုက်ပြုခံတဲ့အပင်ဟာသူတို့ကလူတိုင်းတရနေတယ်လေလူတိုင်းတရနေဘာမှပူပန်စရာမလိုဘူးဆိုရေရှိနေတာဟုတ်တင်ဘွားမှာလူတိုင်းဘွားမှာလူတိုင်းတရတဲ့ဘွားကိုလိုချင်ရင်တင်ပေးနေမယ်နေပေးမှာတင်ဆိုင်ပြရမယ် you should know it you know တင်လိုချင်တဲ့အရာတွေအားလုံးပိုင်ဆိုင်ရဖွယ်တယ်လိုချင်တဲ့အရာတွေအားလုံးကိုရယူပိုင်ဆိုင်တင်ပေးနေပေးမှာတင်ဆိုင်ပြရမယ်ညနာမှာဆိုင်ပြဖို့လိုတယ်ကိုတတောင် hallelujah အမေဒီနေ့တိတိပင်ကပြောထားတယ်မျက်နှာမှာစိုက်တဲ့အပင်ဟာတဲ့အတီးတီးတယ်တဲ့ဘာဖြစ်လို့အတီးတီးလဲဆိုတော့ तू ကအချိန်တိုင်းမှာ तू လိုအပ်တဲ့ပြောမယ်ဆိုကုန်ချမ်းနော်ရေကို तू ကနေ့အချိန်တိုင်းရနေတာလေအဲ့နိုင်ရနေတဲ့အတွက်ကြောင့်မလို့ तू ကဖြစ်လဲ၆ကတ်သွားတာနော်အစိုးရင်ပူပန်မှုတွေမရှိဘူး तू ကဘာဖြစ်စအမြဲတမ်းလမ်းဆန်းပြီးကြီးထွားနေတာဖြစ်ပါဒီနေ့တင်တဲ့ကျွန်တော်တက်တာအထဲမှာဘင်းနေပေမှာကျွန်တော်တို့နေရမယ်ဒီနေ့မျက်နှာမှာစိုက်ပြုတ်ခြင်းကိုခံရမယ်ရေရှိတဲ့နေရာမှာကျွန်တော်တို့ကနေထိုင်တတ်ဖို့လည်းလိုအပ်တာဖြစ်ပါတယ်Hallelujah. Amen. ဒီနေ့ဒီညမှာလည်းရေးထားတဲ့အရာပါလေ။ဒီနေ့ကျွန်တော်တို့ကျမ်းစာထဲမှာလေဒီနေ့အသီးနဲ့ပတ်သက်ပြီးမှနည်းနည်းမှာကျွန်တော်တို့တွေ့ရတယ်။ဂလာတိခန်းကြီး9မှာကျွန်တော်တို့တွေ့ရတယ်။ယောဟန်ခန်းကြီး15မှာတွေ့ရတယ်။နောက်ပြီးဆိုဂလာတိ9မှာတော့ဝိညာဉ်အသီးနဲ့ပတ်သက်တဲ့အရာ6မျိုးကိုကျွန်တော်တို့တွေ့ရတာဖြစ်တယ်နော်။ဒါကတော့ကျွန်မမဖတ်တော့ဘူး။ကိုယ့်အနေကိုပဲပြန်ဖတ်ပါ။နော်ဝိညာဉ်အသီး6ခုကိုကျွန်တော်တို့သိတာဖြစ်တယ်နော် Love, Joy, Peace, Patience, Kindness, Goodness, Gentleness, Faithfulness, Self-control. ဒီနေ့ဝိညာဉ်အသီးသီးမှာဖြစ်တယ်ချစ်ချင်းဝမ်းမြောက်ချင်းငြိမ်သက်ချင်းစိတ်ရှည်ချင်းเนาะအတိခံချင်းကာမဂုဏ်ချုပ်တည်ခြင်းကောင်းမြတ်ခြင်းဒီအသီးတွေကျွန်တော်တို့တရားထဲမှာသီးမှာဖြစ်တယ်။နောက်တစ်ခုကပါလဲဆိုတော့ယောဟန်ခန်းကြီး15အငယ်9မှာလဲဒီနေ့ဘာဖြစ်မျက်နှာမှာဆက်ပြည့်အပင်ကအယူမညိုးနွမ်းတက်ပဲများဆိုတော့အသီးကိုတီးမယ်။အသီးမတီးတဲ့အပင်ကဖျားနဲ့မတက်ဆိုင်ဘူးเนาะ။တင်ကောင်းခြင်းမရှိဘူးဆိုရင်ဒီနေ့တင်ဖျားသားမဟုတ်ဘူး။ကိုပြောငါကောင်းခြင်းရှိတယ်။ hallelujah အာမင်အာမရောက်အာမရောက်ဒီရုပ်တွေမဟုတ်ကောင်းခြင်းရတဲ့ရုပ်ကဒီရုပ်တွေမဟုတ်အမေကိုချေဝင်ငါဟာကောင်းကြီးရတဲ့သူဖြစ်တယ်ဟာလေလုယာအမေယနေ့ချေပြောငါဟာကောင်းကြီးရတဲ့သူဖြစ်တယ်
Hallelujah. Amen. Mese ti kaung chi ya le so yi mese phaya ta khan tin ko ma sa ma phit de. Amen. Kaung chi ya le yok ga a mye le wan myaw chin no lan san chin tet jwa chin shi da phit de. Kaung chi mi ya le yok ga ti ya ma ho myo le. E te myo myet na no ho bala ta mya di ko ka tat chain tha le yok ne. No a lo yok ma ho no. Chuma lo yin ko bi gao mo bi a tet shi ya me chain phit de. Amen. Ko pyo nga yin ko bi gao mo bi tet shi ya me. Hallelujah. Amen. Mese tin ha alin le ya me chain yauk ni. Amen. Yini tin ha dominance phit ban. Amen. Yini a pe bya se. Yini ti nya ma yi da de. Yini atiti de bwa ko pain san ya me de. Mese phaya le e di u yi ko phan sin de kha ma le. Ai a pin ni a long ko phaya de khin ga sa bi ma phan sin de kha ma le. Phaya e di u yi ma sai de a pin a long atiti de kwa. Da net ne de ya chuma pyo ni bi no. Kaung kin nai ngan ma phaya de khin ga ကဘာဦးအစမှာဖျားရခင်ကဖန်ဆင်းတဲ့အခါမှာအပင်တွေကိုဖန်ဆင်းအားလုံးအတီးတီးတယ်။တင်းရဲ့တတအတီးမတီးဘူးဆိုတော့တင်းဟာအေဒီဥယျာဉ်မှာမရှိနေလို့ပဲ။အေဒီဥယျာဉ်မှာရှိနေလား။ဖျားရခင်မြေမောက်တော်ထဲတင်းရှိနေလား။အဲရှိနေဆိုတင်းအတီးတီးရမယ်။ဟုတ်လား။တင်းအတီးမတီးဘူးဆိုရင်တော့တင်းဖျားရဲ့စိုက်ပျိုးခြင်းအေဒီဥယျာဉ်မှာတင်းရှိနေလို့မဟုတ်ဘူး။အတီးတီးတဲ့အပင်အားလုံးကဖရားရဲ့မျက်မှောက်ပေါ်ထဲမှာရှိနေတဲ့အပင်ပဲဖရားခင်ကနော်အာဒနဲ့ဧဝကိုဖရားခင်ကနော်စပြီးမှလူကိုဖန်ဆင်းပြီးသွားတဲ့အချိန်မှာဖရားခင်ကအာဒနဲ့ဧဝပြောတယ်လေဒီအပင်ဒီအားလုံးမင်းတို့စားလို့ရတယ်မင်းတို့အသက်ဖြစ်တယ်တင်းရဲ့တတဟာတင်းရဲ့တတဟာအတီးတီးတယ်ဆိုတော့တရားအေဒီဥယျာဉ်မှာတင်းရှင်တန်နေတဲ့သူဖြစ်တယ်တရားအေဒီဥယျာဉ်ဖရားခင်ရဲ့ဥယျာဉ်ထဲမှာတင်းမရှိဘဲအပင်မှာတင်းရှင်တန်နေရဆိုတော့တင်း၆ကလိမ့်မယ်တွေး၆လိမ့်မယ်မိတ်ဆွေတင်းဘဲဥယျာဉ်မှာတင်းဒီနေ့ရှင်းတဲ့နေရာလေးပြန်ပြီးစဉ်းစားပါ hallelujah အာမင်ဒီနေ့တင်းအေးဒီဥယျာဉ်ထဲမှာတင်းရှိနေဆိုတင်းအတီးတီးမှာဖြစ်တယ်ဒါမဲ့လေပန်းတီးတွေအားရန်ထူးဆန်းနေတဲ့နော်ကျမပန်းတီးအကြောင်းနော်ဒီမှာပန်းတီးအကြောင်းပြောမှာတော့မဟုတ်ဘူးပေါ့နော်ပန်းတီးတွေရဲ့သဘောတဘာဝကဘာလဲဆိုသူအားတခါခါတဲ့အဲ့ဒီပန်းတီးအမျိုးအစားကမြုံတက်တယ်တဲ့အတီးတွေအများကြီးရှိရနော်အဲ့ဒီပန်းတီးတွေကဘယ်လိုမျိုးလဲဆိုသူတို့ရဲ့ပန်းတီးတွေအားတဲ့အမြင်နဲ့အတီးတီးရဲ့ဒါမဲ့အချို့နှစ်တွေကသူကမြုံနေတဲ့ဒါပေမဲ့သူကရှင်တန်နေပြီရနော်ဒါပေမဲ့အဲ့ဒီညုံတဲ့ကာလပြီးသွားသူကပြန်ပြီးရတယ်အန်ဒီရလေအဲ့လိုပဲယုံကြည်သူအချို့တွေရဲ့တက်တာထဲမှာလည်းညုံနေရလူရှိတယ်မျက်မှောက်တို့ထဲမှာရှိပြီးညုံနေရလူရှိတယ်အားပေးပြရစေအဲ့လိုလူတွေ break through ရဖို့တဲ့ဖခင်အလိုတော်ရှိတာဖြစ်တယ်ဥမာအာဗြဟံဖခင်ဂတိပေးတယ်ဟာအာဗြဟံဆာရာနင်တို့နှစ်ယောက်ဟာနော်ကျေလူကိုကြည့်ပါနော်ကောင်းကင်ကကျေလူပဲနင်တို့ရဲ့သားသမီးရဟာနော်ကျေတွေစတာတွေဖြစ်ကြမယ်နော်လုံးဝထိတ်မှရှိရလူတွေအလင်းပေးမဲ့လူတွေဖြစ်မယ်ကြွေဝမယ်ဒါပေမဲ့အာဗြဟံဘယ်နှစ်နှစ်ဆောက်ရရလဲ25နှစ်လုံးမျိုးဒါပေမဲ့25နှစ်ပြည့်တဲ့ကျောင်း break through ဖြစ်သွားတာဖြစ်တယ်မိတ်ဆွေမျက်မှောက်တော်ထဲမှာနေနေတဲ့အခါမှာလေကြာတယ်လို့တင်တင်ငေါ့ထင်လိုက်မယ်ငါဘာဖြစ်လို့အခုချိန်ဒီအလောက်ထိအတိမြတ်ငါဘာဖြစ်လို့ဒီလောက်ထိမကြွေဝတယ်ငါဒီလောက်ထိဘာဖြစ်လို့မရတည်လဲမိတ်ဆွေ just break through လုပ်ရမယ်အစာချောင်ဆုတောင်းရမယ်ဒီနေ့ break through ဖြစ်ချင်တင်းရလှုပ်ဆောင်မှုတွေပြောင်းရမယ်Hallelujah. Amen. Tin pon man dai twa lo myan. No Abraham ga ba lo le yip pu zo da. Yip pu zo twa yauk de niya dai ma twa bari nyin phwe le yip pu zo. Da chaung twa tra dai ma 25 ne chein tuk yauk de kha ma ba phit le. Phaya de kin ga tu o ta pe da phit de. Ai chein ma le ba lo le tit la Abraham ga kaung kin taman ni ko myin ne kha ma le. No phaya ko myin ne kha ma tu a ewu pyu de. Tadi tha mi la mi ni da ai cha sa cha ma phat aw ga u chan sa le ma. Hoh le no. ကောင်းကင်တမန်တွေဖျားကိုသူမြင်တဲ့အခါမှာအဲ့ဒီလူ၃ယောက်ကိုဗာဖြစ်လဲအာဗြဟံကအဲဝုပြုတယ်အဲဝုပြုတဲ့အခါမှာအဲ့ဒီမှာဖျားရခင်ကပြောတယ်ဒီနေ့နောက်နေ့ဒီအချိန်ရောက်ရင်းနဲ့နင်ဟာတဲ့ဒါနော်အာဗြဟံအိဇက်ကိုရလိုက်မယ်ဆိုပရိုဖက်ပြုသွားတာဖြစ်တယ်ကြည့်ဒီနေရာမှာဗာလဲအစီခံတာဒီနေ့ယိုသေးခြင်းဆရာမဆရာပြောပါတယ်ကျွန်မတက်တာအဲမှာ next level ကိုသွားခြင်း next level သွားခြင်းဖျားရခင်ရဲ့နော်တဘာဝလို့ level ကိုသွားခြင်းကျွန်မတို့ရဲ့ honor လုပ်မှုတွေလည်းပြောင်းရမယ်ကိုပြောငါအော်နာလုပ်မှုတွေပြောင်းမယ်ငါဂုံပြုမှုတွေပြောင်းမယ်ဟာလေလုယာအာမင်ဟာလေလုယာအာဗြဟံကမြုံနေတာဖခင်မျက်မှောက်တော်ထဲမှာပဲနေတာ25နှစ်လုံးလုံးမြုံနေတာဖခင်ကိုသူချစ်တယ်ဖခင်ကိုကြောက်ရတယ်ဖခင်နဲ့တွားလာမယ်သူစရာတည်းမြင်မြန်ကလေးမရနိုင်ဘူးဒါပေမဲ့ဖခင်လူတွေကိုအဲဝပြုလိုက်တဲ့အခါမှာသူပါဖြစ်လာသူရဲ့တတတော် break through ဖြစ်သွားတယ်နောက်နေ့ဒီချိန်ရောက်တာအိဇက်ကိုရောက်ပြီဖြစ်တယ်ဟာလေလုယာအဲတော့တင်းနေကျမတက်တာအဲမှာလဲဘိုးကမှာဖခင်မျက်မှောက်တော့ရှိတာအတိပါကြောင့်မတိရလဲညီနေ apple လို့ပေါ့နော်ပန်းတီးလို့ပေါ့နော်အချို့ကာလတွေမှာတင်းဘာဖြစ်လဲ stuck ဖြစ်နေတယ်တော့ပြောလို့ဆိုမြုံနေတယ်
เนาะเออเนาะมะมวยไหนบุเนาะกูเป็นสิชิบ่ามะมวยไหนตาขึ้นนี่อาเป็ดขึ้นมวยลาพ่นนี่อาไซทุบยามนี่ทุบบ่หลุอัดเดฮาเลลูยาอาเมนนี่เมียนสิขึ้นน่ะเมียนล้ําดีเนาะไล่ไหนล่ะเมียนล่ะไล่ไหนล่ะซุงกะปาวินเนี่ยญีกูมาน้าเลยล่ะเนาะโอเคဒီမှာရှင်ညီကိုအပေးချင်တယ်ကျန်းစာထဲမှာနောက်တယောက်ဟာနာကိုကြည့်ပါဟာနာတက်တာထဲမှာလေဖျားမျက်မှောက်တော်ထဲမှာတူနေရယ်နော်နှစ်တိုင်းမှာသူဟာကိုးကွယ်တယ်သူ့အမျိုးသားနဲ့တူနေနှစ်တိုင်းမှာဖျားเจ้าမှာတော်ပြီးမှနော်အူတီတက်ပေးတယ်ပူဇော်တယ်ဒါပေမဲ့သူ့အထက်မှာ break through မဖြစ်နိုင်အဲ့ခါမှာသူဘာလုပ်လဲအကြီးအကျယ်သူဆုတောင်းတာဖြစ်အစာရှောင်ဆုတောင်းတာဖြစ်တယ်ဖျားเจ้าမျက်မှောက်တော်ထဲနဲ့မထွက်တော့ဘူးသူကအဲ့လောက်ထိသူဘာဖြစ်လဲဖျားစီမှာသူဆုတောင်းနေတောင်းလျှောက်တဲ့ခါမှာသူ break through ဖြစ်လာဖះသူအစကနေတားမပေးဘူးဆုံးဖြတ်ထားပြီးသားပဲဒါပေမဲ့ဖះတကယ်လည်းသူ့ရဲ့ဆုံးဖြတ်ချက်ကိုပြောင်းပေးလိုက်တယ်မိတ်ဆွေတစ်ခါခါလေးကျမတို့မြုံနေတဲ့အရာတွေရတယ်ဖះတကယ် break through ပေးနိုင်မှာဖြစ်တယ် hallelujah ဘယ်လိုမျိုး break through ပေးနိုင်ဆိုတင်းရဆုတောင်းခြင်းကတင်းကို break through ပေးနိုင်မှာဖြစ်တယ် hallelujah အာမင်ဒီနေ့တင်းရတရားချင်းမှာဒီနေ့ဆုတောင်းခြင်းအတင်းဘဝကို break through ပေးနိုင်အခုလိုမျိုးအစာရှောင်ဆုတောင်းခြင်းနေဒီနေ့ဒီရကတင်းဘဝကို break through ပေးနိုင်တယ်တင်းရတရားချင်းမှာရစ်ပူစော်တဲ့အရာတွေအတင်းဘဝ break through ပေးနိုင်တယ်အာမင်ဒီနေ့ဖျားလူတွေကိုဘာဖြစ်လဲအေဝပြူတဲ့အာဗြဟံကဒီနေ့နောက်နှစ်မှာတားရတာဖြစ်တယ်25နှစ်မြုံနေခဲ့တယ်ဒါပေမဲ့တားကိုရခဲ့တာဖြစ်တယ်ကြည့်အေဒင်ဥယျာဉ်မှာဖျားတခင်ဖန်ဆင်းထားတယ်မှာအတိမတိရပြင်လုံးဝမရှိဘူးမိစေတင်ရအတိမတိနေဘူးဆိုတော့တင် something တော့ wrong နေဘူးနော်တင်ကောင်းကြီးတွေမတိုးလာဘူးတင်မိသားစုတွေမှာအပြောင်းလဲမဖြစ်လာဘူးဒီနေ့တင်ရဉာဏ်ပညာပိုင်းဆိုင်ရာတင်ရလုံဆောင်မှုကဏ္ဍတွေမှာ break through မဖြစ်လာဘူးဆိုရင်တော့ဒီနေ့တင်ဟာမြုံနေတဲ့တတ်တာဒီဥယျာဉ်မှာရှိပြီးမှမြုံနေတဲ့ပန်းတိလို့ဖြစ်နေတယ်။ပန်းတိအပြင်လို့မဖြစ်ပါစေနဲ့။ဟာလေလုယ။အတီးတီးတဲ့အပြင်ဖြစ်ပါစေ။အာမင်။ပြောရအောင်ငါဟာအတီးတီးရောဖြစ်တယ်။ပြောကြအောင်ပြောငါဟာအတီးတီးရောဖြစ်တယ်။ဒီနေ့မိတ်ဆွေအတီးဆိုတာလူတွေစားလို့ရတဲ့အရာဖြစ်တယ်။မိတ်ဆွေတင့်ရဲ့အတ္တတာဟာလူတွေစားလို့ရတဲ့အတ္တတာဖြစ်ပါစေ။အာမင်။ဒီနေ့တင့်အတ္တတာဟာလူတွေကောင်းချီးဖြစ်တဲ့အတ္တတာဖြစ်ပါစေ။အာမင်။ Okay နောက်ထပ်ကျွန်တော်တို့ဆက်သွားရအောင်ရသေးလား။โอเคอาเมนยาเต็มแล้วทุยงจีดาဖြစ်တယ်อาเมนแล้วမိတ်ဆွေတင့်တက်တာထဲမှာအတီးတီးရဲ့တက်တာဖြစ်ဖို့လို့ဒီအတီးမတီးဆိုပြန်ပြီးမှဆန်းစစ်ပါလို့ကျွန်မပြောပြချင်တာဖြစ်တယ်အငယ်လေးကိုကျွန်တော်တို့သွားရအောင်အငယ်လေးမှာဘာလဲဆိုတော့မတရားတော့သူတို့မူကားတဲ့ထိုကဲ့တော့မဟုတ်တဲ့လေတိုက်၍လွတ်တော့ဖွဲနေတူကြဤဒီနေရာမှာပဲမတရားတော့တူတဲ့ပြောမယ်ဆို and godly people เนาะ and godly people မတရားတဲ့တူเนาะပြောမယ်ဆိုဖခင်တခင်ကိုနော်တဖျားတရားနဲ့မတော်တဲ့သူတွေပေါ့နော်ဖျားကိုကြုံရင်ချင်းမရှိဘူးဖျားကိုယိုသိချင်းမရှိဘူးဖျားကိုအမြဲတမ်းဘဝမှာအစနော်ဖျားတကယ်ကိုနေရာပေးချင်းမရှိတဲ့သူရဲ့အသက်တာဘာနဲ့တူလဲဆိုရင်နော်လေးတိုက်ရွလွတ်နော်ဖွဲတဲ့သူရဲ့တဲ့နိုင်နာတာရန်လာနော်ဖွဲဆိုတာကဘာလဲကျွန်တော်တို့စပားရဲ့အခွန်ဖြစ်တယ်ဟုတ်လားနော်စပားစီရဲ့အခွန်ဖွဲတွေကလေဘေးနေရာမှာတုံးတယ်တိလားဘေးနေရာမှာတုံးတယ်ဘေးမှာမတော့တုံးမဝင်ဘူးဟုတ်တယ်နော်ပြီးတော့အခွန်လို့ပြောတဲ့အတွက်ကြောင့်မို့သူကဘာလို့လဲဆိုအရန်ပါလွာတဲ့အရာဖြစ်တယ်အချို့လောကလူတွေနော်အခုကာလမှာလောကလူတွေတအားအောင်မြင်နေတယ်လို့တအားကောင်းစားနေတယ်ဆိုကျွန်တော်တို့ထင်ကောင်းထင်နိုင်တယ်မြင်ရတယ်ဒါပေမဲ့သူတို့ရဲ့အခွန်တွေပဲဖြစ်တယ်စစ်မှန်တဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းနှလုံးသားထဲမှာမရှိဘူးဒါပေမဲ့အခွန်ကတော့အရန်လပတယ်အခွန်ကတော့အရန်ပျော်တယ်လို့ဖြစ်တယ် Facebook မှာတင်လိုက်တော့အားလုံးကပျော်နေတယ်လို့ပဲဒါပေမဲ့သူတို့ဘဝထဲတကယ်တော့ကြည့်ပါကျမတို့နော် Facebook တွေဘာတွေမှာနော်ကောင်းတာစိုင်းဘယ်သူကဟောကောင်းတာစိုင်းတော့လူတွေကတင်ကြတယ်အာဆူရှီစားတယ်ပေါ့ဟုတ်လားအဲကျမတို့နန်ဒိုစားတယ်ပေါ့ KFC စားတယ်ပေါ့အိမ်မှာငပိတဲ့သမင်းစားတဲ့ခါမှာဘယ်သူကမတင်ဖြစ်တယ်ဟုတ်တယ်နော်အိမ်မှာနော်ကြက်ဥတလုံးနဲ့သမင်းစားချင်တာဘယ်သူမှတက်ဖို့ရမတင်ဖြစ်တယ်ဟုတ်တယ်မလားအဲကြောင့်အပြင်းပိုင်းကြီးတဲ့ရောသားအယုံကြည်မရှိပါနဲ့လောကလူအားမချပါနဲ့ဖယားလူတွေအားကြပါဖယားအထင်းမှာနေပါ hallelujah အာမင်ကိုကိုပြောငါဖယောက်အားကြောက်လို့ဖြစ်တယ်ဟာလေလုယာအမေဒီညမှာလေးရေးထားတယ်မတရားတဲ့သူတို့ကလည်းကဲကလေတိုက်ရွလွတ်တော့ဖွဲနဲ့တူကြိုက်ဖွဲဆိုအခွန်ဖြစ်တယ်အခွန်တန်ဖို့မရှိတဲ့အရာဖြစ်ပါတယ်ဒီနေ့အဲ့ဒီရာကလေတိုက်ရွလွတ်နေပြောမယ်ဆိုရင်သူတို့အတ္တတာကျရလေဘာလဲဆိုရင်သူတို့ကအမြင့်မဆွဲဘူးနှိုင်းထားတဲ့အရာနှစ်ခုအရာကောင်းတယ်နော်ဖယောက်ကိုကြောက်ရင်းတဲ့သူကဘာနဲ့တူလဲဆိုမြစ်နားမှာစိုက်တဲ့အပင်နဲ့တူတယ်တဲ့အပင်နော်ကျမတို့ဖျားရခင်ကဖျားနဲ့သွားလိုက်အပင်နဲ့နိုင်ထားပြမတရားတဲ့သူကဘာနဲ့နိုင်ထားလဲဖွဲနဲ့နိုင်ထားတယ်အခွန်နော်ပြောမယ်ဆိုအခွန်အဲ့ဒါနဲ့နိုင်တာကြည့်နိုင်ပုံအရန်กว่าတာဖြစ်တယ်ဖျားနဲ့အစပြုတ်နေတဲ့အတ္တတဲ့ကတော့ဘာဖြစ်လဲဆိုရင်ဒီခိုင်ခန့်နေမြင်းမြန်နေလေတိုက်နေတော့မလွတ်ဘူး
เนาะပြောမယ်ဆိုအရွက်မညွန်းနွမ်းတတ်ဘူးเนาะပြောမယ်ဆိုအတီးတီးတယ်ဖျားကိုမတိပဲနဲ့เนาะ ungodly people တွေအဲ့လိုလူတွေကတော့ဘာကြဖွဲနေတူဖွဲဆိုအခုတန်မိုးမရှိဘူးဖြစ်တယ်စွန့်ပစ်ခြင်းကိုခံရတယ်သူဖြစ်ပါဒီနေ့တင်တဲ့ကျမတို့ကတန်မိုးရှိတဲ့သူဖြစ်ပါတယ်ဒီနေ့ကျမတို့ကဒီနေ့သူများစွန့်ပစ်ခြင်းကိုခံရမဲ့သူမဟုတ်ဘူးဒီနေ့ကျမတို့သူများတန်မိုးထားခြင်းခံရတဲ့သူဖြစ်တယ် hallelujah အာမင်ကိုယ်ပြောငါဟာတန်မိုးထားခြင်းခံရတဲ့ဖြစ်တယ်Hallelujah. Amen. ဒီနေ့ကိုယ်ကိုပြောငါဟာမရှိမဖြစ်လူသားဖြစ်တယ်. Hallelujah. Amen. ငါရဲ့တတအဖြစ်လူပေါင်းများစွာကောင်းကြီးခံစားရမယ်. Hallelujah. Amen. ဒီကျတော့ဝန်ခံဖို့လိုအပ်တာဖြစ်ပါတယ်. မိတ်ဆွေဖခင်တစ်ခါတင့်ကိုအဲ့လိုမျိုးတတ်မှတ်ထားတာဖြစ်ပါတယ်. Amen. နောက်တစ်ခုကျွန်တော်တို့ကျမ်းစာမှာဖတ်ကြည့်အောင်။နံပါတ်5အငယ်5ကိုကျွန်တော်တို့ဖတ်ကြည့်အောင်။ထို့ကြောင့်နဲ့တရားဆုံးဖြတ်တော်မူရာကာလ၌တဲ့မတရားတော့ဒုရုတ်ဒီတဲ့မတီမနေရကြဖြောက်မတော့သူတို့အပေါင်းအသင်းတို့မူကားတဲ့လူစိုးတို့ဒီတဲ့မဝင်ရကြတယ်ဒီညမှာရတယ်ဒီနေ့တရားဆုံးဖြတ်ရာကာလ၌တဲ့မတရားတော့သူတို့ဤမတရားတော့သူတို့တွေမတီမနေရကြတဲ့ဖျားတခင်ရဲ့စီရင်ခြင်းဆိုတာရှိတယ်လူတိုင်းလူတိုင်းရဲ့တက္ကသိုလ်ထဲမှာစီရင်ခြင်းဆိုတာရှိတယ်ကျွန်တော်တို့ဒန်ယေလကျမ်းစာမှာဆိုကျွန်တော်တို့ကြည့်ရတယ်နော်ဒန်ယေလကျမ်းစာမှာတည့်ရမှာဒန်ယေလကပြောတယ်နော်ဘီရင်မင်းတပါးကိုမြင့်ကိုတဲ့ချိန်ခွေနဲ့ချိန်တဲ့အခါမှာတဲ့ဖျားနဲ့ပတ်သက်တဲ့ရော့ပြီတဲ့အဲ့ကျမ်းပိုင်အားလုံးသိရနော်ဟုတ်တယ်နော်ဇန်ယီလာကိုလေဖေအဲ့ဒီရှင်ဘရင်ကိုငောဘာဘလုံးရှင်ဘရင်နမေတော့ချမမေ့တော့ဘူးเนาะအဲ့ဒါဆိုဘရင်ကိုပြောတယ်ဖရာတိခင်ကလက်ညိုးနဲ့เนาะဖရာတိခင်ကလက်ညိုးနဲ့ဆာလာရေးသွားတယ်အဲ့ချိန်မှာနားမလဲနေရမရေးထားစာမတိတဲ့တော့ကြောင့်မို့ဒီနေ့အဲ့ခါမှာဒန်ယီလာကိုခေါ်ဒန်ယီလာပြန်ဖတ်ပြတယ်ဖရာတိခင်ကပြောတယ်မြင့်နှလုံးသားကိုချိန်ခွေနဲ့ချိန်တဲ့ခါမှာ ਨੇ ဖရာနဲ့ပတ်သက်ရော့ပြီတဲ့အဲ့ညမှာပဲအဲ့ဒီရှင်ဘရင်ကတည်သွားတာဖြစ်ပါမေးစစ်တင်းနေကျမတို့ဖះရနဲ့ပတ်သက်တဲ့ရော့လို့မရဖះရှိမှာဖះတင်းရဲ့တက်တာကိုချိန်ခွေနဲ့အမြဲတမ်းချိန်နေဆီမနုချင်းရဲ့တက်တာကိုဖះရကချိန်ခွေနဲ့ချိန်ဖះနဲ့ပတ်သက်ပြီးရော့နေလားတိုးနေလားအာမဲနိုင်အောင်နဲ့ပတ်သက်ဖះရကချိန်ခွေနဲ့ချိန်နေလားတိုးနေလားရော့နေလားဟလာအဲကျမရဲ့တက်တာလည်းဖះရကချိန်နေတယ်အာဆီမရန်နော်ဖះနဲ့ပတ်သက်ပြီးရော့နေလားနဲနေလားချိန်ခွေနဲ့ချိန်နေတယ်လူတိုင်းလူတိုင်းမှာစီရာကာလရှိပါတယ်ဒီကျမတို့ချိန်ခွေနဲ့ချိန်တဲ့အခါမှာဒီနေ့များပါစေHallelujah. အလေးပေါ်လို့မရ။ကျမတို့ကအလေးရှိရသူဖြစ်ဖို့လိုအပ်တယ်။ Hallelujah. Amen. ဒီနေ့ဒီညမှာပြောတယ်။စီရင်ရာကာလရောက်လာတဲ့အခါမှာမတရားတဲ့သူတွေဘယ်လဲ။ဆုံးရှုံးမှာစီရင်ချင်းခံရမယ်နဲ့ဖြောင်းမတော်သူဖျားနဲ့တွားလာတဲ့သူတွေရောဖြစ်လဲ။ဒီနေ့ဖျားတခင်အကွက်ကားချင်းကောင်းချင်းမင်းတော်ခံစားရမှာဖြစ်ပါမယ်။ Amen. ဖျားတခင်ကလည်းအမြဲတမ်းစုပေးတဲ့ဖျားတခင်ဖြစ်ပါတယ်။မိတ်ဆွေဖျားတခင်တို့အမြဲတမ်းစုချတဲ့ဖျားတခင်ဖြစ်ပါတယ်။ Amen. မိတ်ဆွေဒီနေ့သင်ဟာစုရဖို့ရနေပြေးပါ။ Amen.ဒီ2020မှာလေဖျားတခင်ခေါ်ထားတဲ့ပန်းတိုင်ကိုစုရဖို့နဲ့ပြေးဖို့နဲ့ဖျားလို့ရှိတာဖြစ်တယ်။ Hallelujah. Amen. အဲ့ဒီကျမ်းစာမှာနောက်ဆုံးအချက်နေနဲ့ရေးထားတဲ့ကျမ်းစာရှိတယ်။အမှပါရေးထားတဲ့ဆိုတော့အကြောင်းမူကားတဲ့ဖြောင်းမတော်သူတို့ဤလမ်းကိုသာဝရဖျားတိကျွမ်းတော်မူဤတဲ့။မတရားတော့သူဤလမ်းမူလမ်းတည်တဲ့ဆုံးရှုံးခြင်းတို့ရောက်လိမ့်မည်။တရားတဲ့သူရဲ့လမ်းကတဲ့နော်ဒီမှာဖြောင်းမတော်သူဤလမ်းမူကားတဲ့ဖျားတခင်တိကျွမ်းတယ်။မိတ်ဆွေတင်သွားနေတဲ့လမ်းကိုဖျားတိပါစေ။ဒီနေ့စလို့ရှာရရောဖျားကမြင်ပါစေ။အာမင်။ဒီနေ့ခိုးကြောင်ခိုးပဲလောက်ရမယ့်ကာလမဟုတ်တော့။အာမင်။တတိရှိရှိနဲ့ကျွန်တော်လောက်ရမယ့်ကာလရောက်နေပြီဖြစ်တယ်။ဟာလေလုယ။အာမင်။ဒီနေ့ဒီပါရေးထားတယ်။ဖြောင်းမတော်သူတွေလမ်းကိုတာဝရဖျားတိကျွမ်းတော်မူတယ်။မတရားတော့သူတွေလမ်းကြီးဆုံးရှုံးခြင်းတို့ရောက်လိမ့်မယ်။မတရားတဲ့သူတွေကဆုံးရှုံးမှာဖြစ်ပါလေ။ဒီနေ့2020မှာဒီနေ့ကျွန်တော်ဖျားကနေအမှန်ကန်သွားတယ်ဆိုအမှန်ကန်တဲ့အောင်မြင်ချက်ကိုခံစားရမယ်။ဖျားရခင်ကမတွားရင်တော့တင်းဆုံးရှုံးမှုတွေကြုံတွေ့ရမှာဖြစ်ပါတယ်။ဟာလေလုယာအာမင်ဒါကြောင့်2020မှာကျမတို့ဘာလုပ်ရမလဲ။ဒီနေ့ကျမတို့နံပါတ်1ကတော့ဒီနေ့ကျမတို့မတရားတဲ့သူတွေတိုက်သွင်းခြင်းမလား။ကျမတို့ဘဒူနောက်ကိုလိုက်ပါမယ်။ဒီနေ့ကျမတို့2020မှာကျမတို့ဆုံးဖြတ်ကြကြဖျားနောက်ကိုလိုက်ရအောင်။ဟာလေလုယာအာမင်ဖျားလူရဲ့အကွေးဆောင်မှုဖျားလူရဲ့တိုက်သွင်းမှုဆောင်မှုကကျမတို့လက်ခံရအောင်နှိမ်ချရအောင်။ကျမ2020ရဲ့ကျမရဲ့ဆုံးဖြတ်ချက်တစ်ခုနောက်တစ်ခုထဲမှာလည်းပါနှိမ်ချမယ်။ကိုနှိမ်ချမယ်။ကိုကြိုးပဲ့မယ်။ကျမတို့ဆုံးဖြတ်ချက်ချထားတယ်မိတ်ဆွေမာနကြီးဘုရားတခင်သုံးလို့မရနှိမ်ချလို့ဘုရားတခင်အသုံးပြုတာဖြစ်တယ်ဒါကြောင့်မိတ်ဆွေဒီနေ့ဖျားနောက်ကိုလိုက်မလားဒီနေ့တင်းခံစားချက်ဇာတိနောက်ကိုလိုက်မလားဒီနေ့ဆုံးဖြတ်ချက်ချစာလန်စီရလို့ပဲကျမတို့အောင်မြင်ကောင်းစားတဲ့ဘဝကိုကျမတို့လိုက်ချင်လို့ဆိုကျမတို့ဘာလုပ်ရမလဲဒီနေ့ကျမတို့ဖျားနောက်ကိုလိုက်ဖို့လိုအပ်တယ်ဒီနေ့တင်းအတွေးကိုတင်းနေ့စဉ်အသက်ရှင်ကြဖျားနောက်ကိုလိုက်ပါစေနံပါတ်1ကဘာလို့ရမလဲ?ဒီကျမတို့လူစုရဲ့လမ်းတွေမရက်မနေ။ကျမတို့ရဲ့မတ်တဲ့ရက်တဲ့နေမျိုးကိုကျမတို့ပြောင်းရအောင်။အာမင်ကျမတို့ရဲ့ spiritual realm ထဲမှာဒီနေ့ကျမတို့ဘယ် dimension ထဲမှာကျမတို့နေမှာလဲ။ဘယ် realm ထဲမှာနေမှာ
ဆရာမဆရာကျွန်တော်တို့ဥပမာတစ်ခုပေးရနော်ဆင်းတဲ့နေပယ်မှာနေမှာလားကျွယ်ဝတဲ့နေပယ်မှာနေမှာလားနော်နော်နော်ကြောက်ရွံ့တဲ့နေပယ်မှာနေမှာလားရိမ့်တဲ့နေပယ်မှာနေမှာလားဟုတ်လားအဲကျွန်မပြီးနောက်တစ်ခါကျွန်တော်မဝမ်းမြောက်တဲ့နေရာမှာနေမှာလားဝမ်းမြောက်တဲ့နေပယ်မှာနေမှာလားကျူးကျော်ရက်ကွက်မှာနေမှာလားအထီးရက်ကွက်မှာနေမှာလားฮาเลลูยาเมยีนี่จมารัวสิทธิ์ไม่ชะในเปมาเนมาล่ะคอนฟิเดนซ์ရှိရဲ့เนပဲယုံကြည်ချက်ရှိတဲ့เนပဲมาเนมาဒီကတင်ဘဲเนပဲมาမတက်ရက်မူဒါရွေးချယ်ပါฮาเลลูยาတင်ကောင်းတဲ့နေရာမှာမတက်ရက်ပါကောင်းတဲ့เนပဲมาနေဖွယ်အတွက်ယနေ့ဖျားလို့ရှင်နံပါတ်3ကယနေ့ဘဲနေရာမှာမထစ်မင်းသူတို့ရဲ့အစီဝေးနဲ့မထိုင်ဘူးမိတ်ဆွေတင်ထိုင်တဲ့နေရာတိတ်ရေးကြီးတယ်ဘာမှမဆိုတင်နေရာတင်ဘဲနေရာမှာတင်ဆက်လုပ်ပါလေฮาเลลูยาအာမင်တင်ရဲ့နေရာကတိတ်ရေးကြီးတယ်ဒီနေတဲ့နေရာဟာကောင်းတဲ့နေရာမှာနေဖို့လိုအပ်တယ်။ဟာလေလုယာအာမင်။ဒီနေ့ကျူးကျော်ရက်ွက်မှာနေနေလို့မရဘူး။ဒီနေ့ကျမတို့ကတထည့်ရက်ွက်မှာပြောင်းနေဖို့လိုအပ်တယ်။ဟာလေလုယာအာမင်။ဒီနေ့ကျမအပေးချင်တဲ့အခုနော်ဒီနေ့ရှိနေတဲ့အရာတွေထဲမှာမကောင်းတဲ့အရာအလုံးဘွားလိုက်တာအစ်စ်ကိုပြန်ပြီးမှဆလုပ်ပါ။ကိုယ်အတွေးခေါ်ရအစ်စ်ပြင်မှာနှလုံးသားအစ်စ်ပြင်မှာပြုတ်ခရပဲနေရကျမတို့ကောင်းကြီးနေပယ်တွေပြောင်းလဲချင်ကျမတို့ရဲ့စက္ကမှုတွေလည်းပြောင်းလဲဖို့လိုအပ်တယ်။အမေအခုဆရာစောအပြင်းနဲ့ပြောတယ်ကျမမြန်မာနိုင်ငံအတွက်ကျမတို့ဆုတောင်းရမယ်ဒီနေ့23ရက်အစာရှောင်ဖို့ဖျားနော်ဆရာနိုးစောတယ်ကျမအားပြီးချင်23ရက်မရှောင်နိုင်တော့မှ9ရက်လောက်တော့ရှောင်ပါဘဝမှာမလုပ်ဘူးတဲ့ရောက်ကိုလုပ်ဖွင့်နေဆုံးဖြတ်ချက်ချပါနော်9ရက်မရှောင်နဲ့3ရက်တော့ရှောင်ကွာတချို့ကဆရာမပြောတယ်ဘိုက်တော်ပူစားလာတယ်လို့လို့ပဲနော်အားပြီးချင်မနေ့ပိုင်းမရှောင်ညပိုင်းတော့ရှောင်ပါနော်ကျမလေးရက်40ရှောင်းတယ်နော်အခုကျမကအတီးနဲ့နော်ကျမစားမှာပေါ့လေနော်မိုင်လိုတို့ကော်ဖီတို့တော့ကျမတောက်မယ်နော်အသားတွေသမီးတွေဘာမှမစားနော်ကျမကတော့မိုင်လိုတို့ကော်ဖီတို့တောက်တယ်ပြီးအတီးနဲ့နေကျမနည်းနည်းစားမှာပေါ့လေနော်အဲ့ဒါမစားလဲကျမဖလက်ပြတော့မယ်နော်အဲ့ဆိုတော့နော်ကိုရီးယားလည်းပိတ်နေဆိုဟုတ်လားဆိုတော့ကျအားပေးချင်တယ်ဒီနေ့ကိုလုံနိုင်တော့ကိုကျမတို့လုတ်ဖို့လိုအပ်တယ်ကျမဆုံးဖြတ်ချက်ချတယ်ကျမရက်40အစားရှောင်းတယ်နော်ကျမ PK နှစ်ကကျမရက်40ရှောင်းနေခါမှာကျမတက်တာမှအများကြီးထိုးပေါက်မှုရတယ် PK နှစ်မှာကျမနော်ရက်40အစာရှောင်ပြီးဆူတောင်းချင်မှကျမ new level ကျောင်းနေကျမဖွင့်နိုင်ခဲ့တယ်။နော်ကျမမိသားစုတွေထဲမှာအချို့နယ်ပယ်တွေမှာ breakthrough ရတဲ့အရာတွေရှိရယ်။နော်ပြီးရင်ကျမလှုပ်ဆောင်တဲ့ကဏ္ဍတွေမှာအပြောင်းအလဲတွေအများကြီးလှုပ်ဆောင်နိုင်တယ်။နော်အခုကျမတို့ ipo မှာနော်ကျမ Joshua Key တို့အဖွဲ့တွေနော်ဒီ ipo အတင်းတူတင်းသားတွေအင်္ဂလိပ်ကဟောတဲ့အယောက်300ကျော်ကျမတို့ဟောနိုင်တယ်။နော်300ကျော်ဟောပြောခဲ့တယ်နော်အဲ့အဖွဲ့တွေလက်ခုပ်တီးပေးရအောင်လက်ခုပ်တီးပေးရအောင်ဟော။ Hallelujah Amen.တကယ်ကိုယူတယ်အမေဒီနေ့သူတို့နော်အယောက်300ကျော်သူတို့ဟောခဲ့တယ်နော်900ကျော်ကေတင်ချင်းရတာဖြစ်တယ်တကယ်တမ်းပြောရင်ကျမတို့လူအနေနဲ့ဆိုကျမတို့ဒီလူကာလမှာကြောက်ပြီးအိမ်ထဲနေနေရမှာလေဟုတ်တယ်မလားလူတွေကယောဂါကြောက်ပြီးမှအိမ်ထဲနေတယ်ကျမတို့အဖွဲ့ရချိန်လုံးထွက်တာမလေးထွက်လုံးလုံးကြည်နေအားလုံးကခုလေကြည်ကျမ်းမာနေတာပဲနော်ပြောက်မှ6000မစိုးဟုတ်လားတဘာဝလုံးနေပယ်မှာနေနေတဲ့သူတွေဖြစ်တယ်ဟာလေလုယာအမေဒီနေ့ကျမအားပေးခြင်းနဲ့တင်းအတ္တကအแทးမှာဒီနေ့ဖခင်နဲ့ပတ်သက်ပြီးမှကျမတို့ပို့သွားပို့ရင်ဖခင်လိုရှိတာဖြစ်တယ်ပြီးကျမနော်စေဖို့လေးဖို့ပေးဖို့ကျမဆုံးဖြတ်ချက်ချတယ်။နော်စေဖို့လေးဖို့ပေးရဆိုတကယ်တော့ကျမတော်တော်လေးစဉ်းစားရမယ်နော်ပေးနိုင်ပါမလားနော်တော်တော်လေးစဉ်းစားဒါပေမဲ့ကျမဆုံးဖြတ်တယ်။မပေးနိုင်ပေးနိုင်နော်ဟိုပေးမယ်နော်ဆုံးဖြတ်ချက်ချတယ်။ပပစ်ဆိုကျမတက်တာထဲမှာလေကျမပေးရဆိုကျမအမြင်ကောင်းကြီးရတယ်။ကျမဒီစင်မလာတွေကိုကျမပြန်ပြတ်ကြည့်ချင်မှာကျမဒီစင်မတရက်နေ့နေကျမဒီစင်မဒီနေ့အထိရက်တိုင်းမှာကျမဝင်ဝင်ရှိရရက်တိုင်းမှာကောင်းကြီးရှိရတရက်မှာကျမပြတ်တယ်ဆိုမှရှိရက်တိုင်းမှာကျမကောင်းကြီးရတယ်ဝါဟာလေလုယာအမေအမေစီတင့်လည်းဖျားတကယ်ကောင်းကြီးပေးချင်တယ်ကောင်းကြီးလို့ပြောတယ်မှာငွေကြီးပဲမမြင်ပါနဲ့အချားအရာတွေအကုန်ပါပါတယ်အမေကောင်းကြီးလို့ပြောတဲ့အခါမှာကျမတို့အတွေးကိုဉာဏ်ပညာမိတ်ဆွေအပေါင်းအသင်းဒီ dimension အဆုံးရှိတာဖြစ်ပါတယ်ဘာလို့ဆိုအားပေးပြစေဒီနေ့ဖျားနဲ့တွားလာတဲ့အခါမှာကျမတို့အစ်တော်မတူတဲ့ကောင်းကြီးတွေခံစားရတာဖြစ်ပါတယ်မတူတဲ့မျက်နှာတာတွေခံစားရတာဖြစ်ပါတယ်နော်ဒီ2023ဆိုကျမတကယ်ကောင်းကြီးရှိရနှစ်ဖြစ်ပါတယ်နော်တကယ်ပဲထိုးပေါက်မှုအတိတ်ရတဲ့နှစ်လည်းဖြစ်ပါတယ်နော်အပြောင်းလဲတဲ့အများကြီးကိုလည်းလှုပ်ဆောင်နိုင်တဲ့နှစ်လည်းဖြစ်ပါတယ်ကျမကိုယ်တိုင်လည်းအရင်ချိန်နဲ့ပဲအားရတယ်2023နဲ့ပတ်သက်ပြီးကျမလှုပ်ဆောင်ခဲ့တဲ့အရာတွေအတွက်အားရတယ်ချိန်နဲ့တယ်တင်းလည်းအဲ့လိုဖြစ်မယ်လို့ကျမထူးယုံကြည်တာဖြစ်တယ်အာမင်ချိန်နဲ့လားကိုယ့်ရဲ့2023နဲ့ပတ်သက်ပြီးချိန်နဲ့လားအားရမှုရှိလားဟမ်အားလုံးနဲ့ထောင်ကြတယ်ဝမ်းသာပါအာမင်2023ကဒီထက်ကောင်းကြီးရမယ့်နှစ်ဖြစ်တယ်ဟာလေလုယာအာမင်ဒီထက်ကျမတို့ကကြွယ်ဝမယ့်နှစ်ဖြစ်တယ်ဒီတက်ကျမတို့ကတာရွေးလှုပ်ဆောင်နိုင်မှာဖြစ်တယ်ကျမတို့အားဖြင့်ပျောက်ဆုံးတော့ဝိညာဉ်အများကြီးပုံဖမ်းရမယ်နဲ့ဖြစ်တယ်ကျမတို့အားဖြင့်မပြောင်းလဲလို့ပြောင်းလဲမယ်နဲ့ဖြစ်တယ်ကျမတို့အားဖြင့်ခေါင်းဆောင်နဲ့အများကြီးပေါ်ထွက်လာမယ်နဲ့ဖြစ်တယ်ဟာလေလုယာအာမင်ကိုကိုအဲ့လိုမျိုးယုံကြည်နေလားလူမျိုးယုံကြည်တဲ့ဒီညယုံကြည်လိုက်တော့အာမင်ဒီနေ့တေးရတော့နားထောင်တာအမရောက်ကျမတို့ပြောတာရန်အားရနေနော်အားရဖာပြောနေဟုတ်လားအဲ့ဆိုမိတ်ဆွေဒီနေ့တေးတရာထဲကဘုရားတကယ်အဲ့လိုနေပြောတော့ရစေချင်တာဖြစ်ပါလားအာမင်နောက်တစ်ခုကတော့ဗာလဲကျမတက်တာထဲကကျမဆုံးဖြတ်ချက်ချတယ်
เนี่ยเจ้าดีนั่นเสร็จเนี่ยคุณดีนี่สบายมาเลยจังหวะยินเนี่ยมาดูได้อย่างกูจังหวะเราเพื่อนเนาะจังหวะเซ็กซ์นะส่งเพื่อทาราพี่บ้านดูดีมาเช่นยูกูมาหน้าเลยจังหวะอาเป็นเช่นมันนี่อะไรเนาะเสียสอบเพื่อเช่นลีเจชีเอริยาเรนเนี่ยปัตตาพิมาเลยดูดีชาเลตุยไล่เราบ้าเนาะเลตุยไล่เราบ้าเนาะเลตุยไล่เราเลยค่ะมาเตี้ยตาจังหวะทูชาเลยอย่างกูดีข้างซ้ายมาพี่บ้านเตี้ยตาจังหวะสาวชาวเนี่ยยารีเนาะอูดีปีเรียยารีเนาะเซบูรุมา
ုပ်ရအောင်အားလုံးပြောချင်တာဖြစ်တယ်။အရင်နဲ့မတူတဲ့ကောင်းကြီးရချင်းအရင်နဲ့မတူတဲ့ပုံစံနဲ့တော့တင်ဒီနေ့သွေးခေါ်ဖို့လိုတယ်၊ကြံစီဖို့လိုအပ်တယ်၊ကြင့်ကြံဖို့လိုအပ်တယ်ဒီနေ့လက်တွေ့လှုပ်ဆောင်ဖို့လိုအပ်တာဖြစ်တယ်။ဟာလေလုယာအာမင်။2023မှာကျမသာနော်စီကမရှိဘဲနဲ့ဖြစ်တယ်လို့နေခဲ့မယ်ဆိုအခုချိန်မှာကျမတော့အရန်ကိုဝါတုံးဝါတုံးနေမှာဖြစ်တယ်နော်။အဲကျမ2023မှာလော့ကဒေါင်းနေရတယ်ဆိုမဲ့ exercise လေးလုပ်တယ်နော်အကဂယူဆိုင်တယ်အဲ့ကျွန်မအရင်တော့မဝါတော့ဘူးပေါ့လေနော်မဝါတော့ပုံမှန်ပေါ့လေနော်အားမေးချင်တယ်ဘာလို့လဲကျွန်မတက်တာထဲမှာကျွန်တော်ပြင်ဆင်နေနေတဲ့အခါမှာရလက်ကမတူဖြစ်တယ်ဒီနေ့တက်တာထဲမှာကျန်းစာကျွန်မကျန်းစာဖတ်တဲ့ຢာတွေနော်ကျန်းစာအဆူတောင်းတဲ့ຢာတရားဟောချက်ပြင်တဲ့ຢာတွေဟာဒီနေ့ကျွန်မတက်တာထဲမှာပူပြီးတိုးတက်မှုကိုဖြစ်စေတာဖြစ်တယ်အဲ့ဒီမှာရှစ်နီကိုမောင်နာလေးလေဒီနေ့ဒီနေ့နှုတ်ကပတ်တော်တိုင်းကျွန်တော်တက်တာထဲမှာလက်တွေးရှောက်လိုက်အောင်အားလုံးကိုကျွန်မနှိုးဆော်ချင်တာဖြစ်ပါတယ်အာမင်ဒီနေ့တက်တာထဲမှာပို့ပြီးလုပ်ဖွဲ့နဲ့ဆန္ဒထားပါပို့ပြီးမှသွားဖွဲ့နဲ့ဒီနေ့ဆုံးဖြတ်ချက်ချရအောင်အာမင်ဒီနေ့ကျွန်မကိုယ်တိုင်လည်းအခုဒီဒီဇန်နဝါရီလစကြတဲ့ကျွန်မအစပြုတော်မူပေါ့နော် church တွေပြန်ပြီးမှဖွင့်တော်မယ် church တွေပြန်ပြီးမှ run တော်မယ်စပြီးအားလုံးလုပ်တော်မှာဖြစ်တယ်ဒီမှာရှေ့ညီကိုမောင်မတွေလည်းကိုလုပ်ရမယ်အလုပ်တွေမှာပို့ပြီးမှဖိုးဖောက်မှုရရှင်နေဆိုရင်တော့ယနေ့တင့်ရဲ့စက္ကမှုတွေပဲပုံစံပြောင်းဖို့လိုအပ်တာဖြစ်ပါတယ်။အာမင်။ယနေ့တင့်ပုံစံမပြောင်းမှုဆိုရင်ယနေ့တင့်တရာထဲမှာရလက်ကလည်း the same ဖြစ်နေမှာဖြစ်တယ်။ယနေ့တင့်ပုံစံပြောင်းရင်ရလက်ကလည်းပုံမှန်ရမှာဖြစ်ပါတယ်။အာမင်။မနေ့ကညလည်းเนาะဆရာဆိုကကျမကိုဖုန်းခေါ်ပြီးဆုတောင်းပေးပါတယ်เนาะ။ကျမလည်းเนาะဆရာဖုန်းမခေါ်ခင်ကလည်းကျမကဆရာတရားဟောပြရနဲ့ဆရာပြောတဲ့အတိုင်းပဲကျမဆုံးဖြတ်ချက်ချရရအောင်ကျမပို့ပေးလိုက်တယ်။ကျမယူပါရုံနဲ့ကျမဆုံးဖြတ်ချက်ချပို့ပေးရကမ်းဆရာလည်းအားရတယ်เนาะဖုန်းခေါ်ပြီးပြောတယ်ဘုရားခင်ဒီတင်ဖြားရှင်ကောင်းချီးပေးပါเนาะ။နေပါသေးတယ်เนาะဆရာမရောက်ဘုရားပြခင်သုံးတာနေရတယ်เนาะနေသိရတယ်เนาะတိုင်းနဲ့ပြည်နဲ့ကဘာတက်သုံးလေးပါတယ်เนาะဆရာလည်းကျွန်တော်ဆုတောင်းကောင်းကြီးပေးတယ်เนาะဒီမှာရှေ့ညီကိုမောင်မတွေလည်းကိုယ့်ရဲ့တတာထဲမှာနေသိလို့ခံယူပါဒါမှတင်ပို့လို့ချင်ပါလေတော်ပြီညာနေပြီအရင်ပင်ပန်းတယ်မလို့ချင်တော့ဘူးအဲ့ဒါဆိုတော့ဆရာတကယ်ကတော့အော်ငါတာတနာပါတယ် तू ကတလောက်ပဲနေမှာအဲ့လိုဖြစ်သွားလိမ့်မယ်ဖယောက်ပြောပါကိုရောသမီးသုံးကနေသိတယ်ဟာလေလုယာကိုရောသမီးအဖြစ်ပြောင်းနေရနေသိတယ်ကိုယ်တော်တမီးခုံးစေးစားတာနေသေးတယ်ကိုတော်တမီးဖျားကြောင့်မှအစီခဏနေသေးတယ်စက္ကပါဟာလေလုယာအာမင်ဒါဆိုဖျားရကတင့်ကိုကြီးကြီးမားတောင်းပြီးမှဖြစ်ပါလေဟာလေလုယာအာမင်နေမိတ်ဆေဒီမှာရှေ့ညီကောင်မတော်ကိုကိုကိုပြောပါငါကောင်းကြီးရတာနေသေးတယ်ဆက်ပြီးမှကောင်းကြီးတို့ရမယ်2022မှာဟာလေလုယာဒါကြောင့်တင်းစက္ကမှုပုံစံလှုပ်ဆောင်တဲ့ပုံစံပို့ပြီးမှတိုးချဲ့ပါလို့ကျွန်မအားလုံးကိုဒီနှုတ်ကပါတော်နဲ့ကြောက်ပြောချင်တာဖြစ်တယ်ဖျားနံပါတ်1ဖျားနောက် live ပို့ရုံနဲ့ဆုံးဖြတ်ချက်နံပါတ်2တင့်ရဲ့gram တည့်ရနေပဲဘယ်နေရာမှာတည်နေမှာလဲအခုကလေးဆုံးဖြတ်ချက်ချပါဆုံးဖြတ်ချက်ချပါစင်းရတဲ့နေရာမှာမနေဘူးငါကျွဲပါနေရာမှာနေဘူးဒီနေ့ငါအားနေတဲ့နေရာမှာမနေဘူးငါသူမြောက်အားပေးတဲ့သူဖြစ်မှာဟာလေလုယာငါတရားဟောတာပဲနားထောင်တာမဟုတ်ဘူးငါကိုယ်တိုင်လည်းစပြီးမှတတိခံဝင်ငါဟောပြောမယ်ဟာလေလုယာအာမင်ငါကိုယ်တိုင်တပည့်တော်ပဲမလုပ်ဘူးငါကိုယ်တိုင်ခေါင်းဆောင်လုပ်မယ်ဟာလေလုယာအာမင် gram နေပဲတွေကိုပြောင်းမှာနံပါတ်3ကပါလေဒီနေ့တင်ဘေးနေရာမှာနေရာချမယ်တင်စက်တင်setting time နေရာကိုဒီလောက်ပါ hallelujah တင်းမျက်မှောက်တော့ရှေ့နေရာမှာနေအတီးတီးမှာဖြစ်တယ်အေးရင်ဥယျာဉ်မှာနေပါအတီးတီးရဲ့နေရာမှာနေပါအတီးတီးမဲ့အရင်မျက်ရှိရဲ့နေရာမှာတင်းစိုက်ပြိုးခံမှာခဏဖြောက်မတော်တူဟာเนาะပြောမယ်ဆိုရင်เนาะဥယျာဉ်မှာเนาะပြောမယ်ဆိုရင်ရင်ရှိတဲ့နေရာမှာစိုက်ပြိုးချင်းခံရတဲ့တစ်ပြင်လိုပဲကျမတို့တက်တာထဲမှာလဲကြွေဝတဲ့အသင်းတော်ကောင်းကြီးရှိတဲ့အသင်းတော်ယင်းဖျားရခင်အသုံးပြုတဲ့အသင်းတော်ထဲမှာစိုက်ပြိုးခံမှာတင်းဟာအမြဲအရင်မျက်ရနေတဲ့ခါမှာတင်းဟာတိုးတက်ကြီးတွားမှာဖြစ်ပါလေဒီနေ့အရင်နဲ့မတူတဲ့ပုံစံတွေခံစားရမှာဖြစ်ပါတယ်။ဟာလေလုယာအာမင်။မိတ်ဆွေသင်ဟာလေဒီနေ့ကိုဘဒူနဲ့ပေါင်းလိုက်ဆိုတိတ်အရေးကြီးရယ်နော်။ဒီနေ့အားပေးခြင်းနဲ့ဒီနေ့ကိုပေါင်းတဲ့လူတွေကိုဒီနေ့အမြဲတမ်း honor လုပ်ပါ။ဟာလေလုယာအာမင်။ဒီနေ့သင်ဟာဖျားလူနဲ့ပေါင်းရင် honor လုပ်တက်ဖို့လိုအပ်တယ်။ဖျားလူနဲ့ပေါင်းတင်ရဲ့တက်တာချင်းဖျားတဲ့ကဘုံတော့သင်ခံစားမှာဖြစ်တယ်။တင်္ဂါနာနေ့တင်္ဂါမုတ်ဆုံနာနေ့မုတ်ဆိုးပဲ။ဒီနေ့သင်ဟာဓာချင်းဓာတွေးမှထတ်တာဖြစ်တယ်။တင်ဒီလိုတဲနေနေနော်ဘတော်မှထတ်တယ်ဆိုတာသင်ဖြစ်လာမှာမဟုတ်ဘူး။ဒီနေ့သင်ဟာထတ်တဲ့လူနာနေတင်ထလာတာဖြစ်တယ်။တင်တော်ရင်ငါနေတင်တော်လာမှာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်တင်းရဲ့စတင်လုပ်တဲ့နေရာကိုရှစ်လုပ်ပါပြောင်းပါဟာလေလုယာတင်းရဲ့နေရာကိုရှစ်လုပ်ပါ
ရေတင်မောထဲမှာပဲမနေနဲ့ရေပေါ်လမ်းလျှောက်ပါလို့ကျွန်မပြောချင်တာဖြစ်တယ်အမင်းဒီနေ့တင်းရဲ့ဝိညာဉ်ပိုင်းဆိုင်ရာတင်းရဲ့ physical ပိုင်းဆိုင်ရာတင်းရဲ့လက်တွေ့အလုပ်ပိုင်းဆိုင်ရာဒီမှာလည်းအားလုံးယူပါယုံနေနဲ့လက်တွေ့เนาะပြောချင်တာလက်တွေ့လောက်ဆောင်ပါလက်တွေ့ခြားရေးပါလက်တွေ့ကျွန်တော်တို့ရှောက်လန်းရအောင်အားလုံးကိုဒီနှုတ်ကပတ်တော်ကျွန်တော်ပြပြချင်တာဖြစ်တယ်အမင်းဆာလန်ဆရာရေးခဲ့တယ်နှုတ်ကပတ်တော်နဲ့ကျွန်တော်အားလုံးကိုမြေတိုက်တုံနှုတ်ဆော်ချင်တာဖြစ်တယ်အားလုံးခဏလောက်ကျွန်တော်တို့ကစက္ကဆူတောင်းဒီ၃ချက်နဲ့ကျွန်တော်တို့တတ်တာချင်တာလက်တွေ့သွားဖွယ်နဲ့ကျွန်တော်တို့ဆူတောင်းရအောင်စက္ကရ